မင်္ဂလာပါအခုဒီတစ်ခါတော့ပုံဆွဲတဲ့နီလန်လေးတစ်ခုပြပေးချင်ပါတယ်နည်းနည်းတော့ခက်လိမ့်မယ်ဒါပေမဲ့လေ့ကျင့်မယ်ဆိုလို့ရှိရင်အဆင်ပြေတော့မှာပေါ့နော်တော်တော်များများမြင်မှုကြမှာပါဒီလိုပုံစံလေးတွေပေါ့နော်အခုတော့အဲ့ကောင်ကိုလို့ပိုလီအက်ဒဝတ်လို့လည်းတချို့တွေခေါ်ကြတာရှိပါတယ်တချို့ကျတော့လဲဂျောမက်ထရီအီလစ်ထရေးရှင်းလို့လည်းသုံးတာရှိပါတယ်နောက်အခုတို့လောကမှာတော့ခေါ်တာကတော့ဒီကောင်ဟိုဂျောမက်ထရိုက်ဇေးရှင်းလို့ခေါ်ပါတယ်နော်ရောအဲ့လိုပုံစံလေးတွေပေါ့နော်ကိုခေါ်ကျင်တဲ့ပုံစံမျိုးတော့ခေါ်ပေါ့နော်ဒါပေမဲ့ဆွဲရတာကတ်တာတော့တေးကြတယ်ဘာကြောင့်လဲဆိုတော့အလေးအချင်မရှိဘူးဆိုလို့ရှင်အဆင်မပြေတော့ဖြစ်တတ်တယ်ဒါပေမဲ့ဒီပုံစံကိုဆွဲတတ်ပြီဆိုလို့ရှင်အဲ့လိုဟန်လေးတွေအများကြီးထွက်လာမယ်လို့တော့ကိုယုံကြည်ပါတယ်ဘာကြောင့်လဲဆိုတော့ဒီလို artwork လေးတွေဒီလိုပုံစံလေးတွေကအသုံးများကြတယ်ရေပန်းလေးစားတာပေါ့နော်တချို့ဆိုလို့ရှင်တက်တူလေးတွေထိုးတာတွေလုပ်တယ်အဲတချို့ကျတော့လည်းဒီလို sticker လေးတွေလုပ်ကြတာရှိတယ်တချို့ကျတော့လည်း logo လေးတွေလုပ်တာတော့မှပဲမြင်မှုပါတယ်အဲ့တော့အရင်ဆုံးကိုဒီမှာEnvato ကနေဝယ်ပေးတာတဲ့ပုံနေရှိပါတယ်နော်ဒါလေးကတော့သူများတော့တော့မပေးနေပါတော့ license နဲ့ဝယ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကလည်းကိုလေ့ကျင့်လို့ရအောင်လို့ပါအကောင့်ပုံလေးတွေပေါ့နော်ဆိုတော့ပုံနေမဆွဲခင်မှာအကိုဒီ artist တယောက်ကိုလည်းပြချင်ပါတယ်ဒီမှာဆိုလို့ရှိရင်သူဆွဲရတဲ့ဟာပေါ့နော်ဒီ Yudna ဒီ artwork တစ်ခုပဲပြီးနာနေ geometry တွေကနေပေါက်ထွက်နေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အလားတူ series like ဆွဲပါတယ်အကိုကတော့အခုလောလောဆယ်၄ပုံပဲတောင်းလာတာပေါ့နော်ဒါလေးကြီးပြချင်လို့ကျော်ဆွဲတဲ့ artwork မှာကိုရောအနုပညာရတာလေးတခုအသိခံစားရတယ်လို့ဖြစ်တယ်လေပုံမှန်ဆိုလို့ရှိရင်ဒါဒီ rhino ပုံစံမှာဆွဲမယ်ဟာကိုနောက်မှာ geometry ဆွဲရတဲ့ခါကျတော့ဆန်းသစ်တဲ့ဆွဲပုံစံမျိုးလေးမြင်ရတာပေါ့နော်အခုကတော့ကိုရောအဲ့လိုပုံစံမျိုးတော့မဆွဲပါဘူးအဲ့လိုနဲ့အလားတန်တူတဲ့ဟာမျိုးဆွဲမှာပေါ့နော်ကျော်ဒီ artist ရဲ့နာမည်ကဒါကတော့အခုရဲ့တကယ် favorite artist ပါသူကအရင်တော့ designer နောက်ပိုင်းကျမှတက်လင် artist ဖြစ်သွားတာပေါ့နော်နာမည်က Kaveh Hussain လို့ခေါ်ပါတယ်သူ YouTube မှာရှာကြည့်လို့ရှိရင်လည်းတွေ့ပါလိမ့်မယ်တကယ်ဒီwork class artist ပေါ့နော်တကယ်ကိုဒူဒူဆွဲတဲ့နေရာတွေမှာရှာလိုက်လို့ရှိရင်သူဒီလိုနံပါတ်3လို့4လို့နေရာလောက်မှာရှိတဲ့လူမျိုးပါတည်းလားဖိလစ်ပိန်းက artist ဖြစ်တယ်သူဆွဲရတဲ့ဟာတွေဆိုလို့ရှိရင်ဒီမှာတကယ်ကို detail ပါတာမျိုးတွေပေါ့နော်နောက်သူထုတ်ထားတဲ့စာအုပ်တွေဆိုလို့ရှိရင်ရောင်းလောက်ပါအောင်အခုတော့သူ့ဟာတွေစုရတာရှိတယ်ဆိုတော့သူရဲ့ဒီ imagine morphia ဆိုလို့ရှိရင်ဒါ imaginated character တွေပေါ့နော်အလားတူသူအများကြီးပြုသိမ့်နေအောင်ဆွဲတယ်နောက် animorphia ဆိုလို့ရှိရင်လည်းသတိစံနေအကောင်တွေပေါ့နော် metamorphia ဆိုလို့ရှိရင်လည်း item mythical creatures တွေကိုအများကြီးပြုတ်သိမ့်နေအောင်ဆွဲရဆိုတော့အားရဆိုလို့ရှိရင်တော့သူ artwork လေးသွားကြည့်လို့ရတာပေါ့နော်ပြီးပါလို့ရှိရင် inspire လုပ်လို့ရတယ်ဆိုတော့ဒါလေးရတစ်ချက်ကတော့ဟိုပြောပြတာပါအခုဆိုလို့ရှိရင်ကိုရောဒီ character တွေဆွဲရမယ်ဆိုရင်အရင်ဆုံးတော့အရေးကြီးဆုံးအချက်ကတော့ character တွေကိုဒီ low poly form နဲ့ကြည့်တတ်ဖို့ပေါ့နော်အခုဒီကောင်လေးကိုဒီမှာဖွင့်လိုက်ပါမယ် clip studio မှာအဲ low poly ဆိုတဲ့ကိစ္စလေးလည်းကိုတခါတည်းနဲ့ရှင်းပြပါမယ်တော့ channel ဟိုသင်ခန်းစာကြီးပဲသင်နေပြီးတော့အကြောင်းအရာမရှင်းပြအောင်ပြန်ပါဆိုတော့เนาะဟာ low poly ဆိုတာအခုတို့ဒီမှာဥပမာအနေနဲ့ဒီ 3D program လေးဆိုလို့ရှိရင်ဒါကတော့ blender ပဲထားပါဒီမှာဆိုရင်ဒါ low poly ပေါ့เนาะ polygon နည်းနည်းလေးတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ blender မှာတော့ vertex ပေါ့ polygon နည်းနည်းလေးနဲ့တိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အခုတို့ကဒီ edge တွေကိုမြင်ရတာပေါ့เนาะမျက်နှာပြင်တစ်ခုမှာ edge လေးခုရှိတယ်ဆိုတော့အဲ edge တွေရဲ့ပုံစံအမှန်တကယ်ဆိုတာဒီ sphere ဖြစ်တာပေါ့เนาะအလုံးကြီးမယ်လုံးပုံစံမှာမြင်အောင်လေလုံးပိုလီဖြစ်နေတာအဲ့တော့အကွာဒီနေရာမှာဒီကောင် high poly ပြောင်းလိုက်တယ်ဆိုလို့ရှိရင်တော့အလုံးအဆက်ကြီးမြင်ရတာပေါ့နော် high poly က detail လုံးပိုလီကကျတော့ detail မပါတဲ့ဟာမျိုးပေါ့အဲ့တော့ပုံစံမဲ့ဆိုလို့ရှိရင် detail ရှောင်ပြီးဆွဲရမှာပေါ့နော်ဒါကြောင့်မလို့3D modeling တမားတွေကလုံးပိုလီ model တွေထုတ်တယ်ဒီအတိုင်းပဲ artist တွေကလည်း 2D artist တွေကလည်းဒီလိုမျိုးဟန်မျိုးပေါ့နော် stylus ပုံစံမျိုးဖြစ်အောင်လို့လုံးပိုလီ design မျိုး artwork မျိုးတွေဖန်တီးကြတာဖြစ်ပါတယ်အဲ့တော့ကိုရောကလည်းပုံဆွဲတဲ့ခါကျလို့ရှိရင်လို့ပိုလီဘလို့ဆွဲမလဲပေါ့နော်သူ့မှာလည်းသူ့ရဲ့လှပရရတာတွေအများကြီးရှိတယ်ဆိုတော့ဆွဲတတ်တယ်ဆိုလို့ရှိရင်အရန်အဆင်ပြေပါအရင်ဆုံးကိုရမပုံတပုံကြည့်တဲ့ခါကျလို့ရှိရင်ဒီကောင်လို့ပိုလီဆွဲမယ်လုံးဝလို့ပိုလီဆိုလို့ရှိရင်တော့ကိုရော artwork တွေမှာအမြဲတမ်းဒီပုံဆွဲတဲ့စရာတွေသင်ပေးနေကြရှိရလေအခုတော့ပုံဆွဲအရန်ကျွမ်းကျင်တဲ့သူမျိုးတော့မဟုတ်ပါဘူးနော်အဲ့တော့အခုဒီမှာပြပါမယ်ဒီမှာတိုင်းငယ်ပုံဆိုလို့ရှိရင်အရင်ဆုံးတိုင်းငယ်ရဲ့ခေါင်းကိုကိုရောဒီလိုဆောက်ဝိုင်းပုံစံမျိုးပေါ့နော် geometry shape နဲ့အရင်ကောက်တယ်။ပြီးတော့လို့ရှိရင်နှုတ်သီးရှိရဆိုလို့ရှိရင်နှုတ်သီးကချွန်ပေါ့နော်။ဒါမှမဟုတ်လို့ရှိရင် rectangle တစ်ခုဖြစ်ရင်လည်းဖြစ်လိမ့်မယ်။ပုံမှန်လေးနဲ့ဒီလိုမျိုးပေါ့။ပြီးတော့လို့ရှိရင်ဒီ shape ကဒီလိုမျိုးလာမှာပေါ့နော်။အဲ့လိုပုံစံမျိုးလေးနဲ့ဖွဲ့စည်းပါတယ်။ဆိုတော့ဒီလိုမျိုးလေးတွေချိန်ဆတတ်တယ်ဆိုလို့ရှိရင်တော့အလုပ်လုပ်ရတာပိုအဆင်ပြေမှာပေါ့နော်။အခုတော့ 3D မှာလည်းဒီတိုင်းပဲဆောက်ဒီဆောက်ရတာပါ။ sphere ရဲ့အဲ့ဒီတော့လို့ရှင် cylinder ရဲ့ cube ရဲ့နဲ့ဒီစားရဆိုတော့ဒီလိုပုံစံမျိုးကြည့်တတ်တယ်ဆိုလို့ရှင်အဆင်ပြေလိမ့်မယ်ဆိုတော့အခုလည်းသင်ပေးမယ့်အကြောင်းအရာတွေမှာဒါလေးတွေကိုကြည့်တတ်အောင်လို့အခုအတန်နိုင်ဆုံးနားလည်ဆုံးဖြစ်အောင်သင်ပေးမှာပေါ့နော်ပုံတွေပါတယ်ဆွဲတဲ့ခါကျလို့ရှင်လည်းဒီတိုင်းမှာပဲကိုရောကဒီလို ascap ကြီးတစ်ခုယူလိုက်ရတယ်ယူပွားပြီဆိုလို့ရှင်ဥမာလေးနဲ့ဒီလိုခေါင်းရှိမယ်ပြီးတော့လို့ရှင်ကိုလုံးအတွက်ကိုဒီလို cylinder shape ပဲပေါ့နော်ကိုရဲ့ modern နဲ့ကိုင်ကြီးမဲ့ပုံစံတွေရှာပြီးတော့
လည်းမြေလက်တည်းဆိုလို့ရှိရင်လည်းလက်တည်းဟိုမှာဒီကောင်ဆိုလို့ရှိရင်ဒါ Gallery Mesh ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်အခုကတော့အခု Clip Studio ရဲ့မှာပြန်มาဖြစ်တဲ့အတွက်ကြောင့်မလို့တချို့တော့ user တွေကClip Studio software ရှိနေလို့ရှိရင်ပုံပြီးတော့ဟိုအလုပ်တွင်မှာပေါ့နော်မရှိဘူးဆိုလို့ရှိရင်တော့လည်းဆော်ဖ်ဝဲနဲ့လေ့ကျင့်လို့တော့ရပါတယ်ဒါပေမဲ့ပင်ပန်းမှာ and Clip Studio မှာကိုဒီကြားပုံလေးနဲ့ပြလိုက်တာပုံပြီးဆင်ပြပါလိမ့်မယ်ပုံလေးကိုလိုက်ဆွဲနေရင်တော့အချိန်လောက်မှမဟုတ်ဘူးတချို့ပုံတွေကအင်စာအနေနဲ့ပေါ့နော်တချို့ဝါသနာပါတဲ့တွေအင်စာအနေနဲ့လုပ်ပြီးအခုပြချင်တယ်ပြလို့ရပါတယ်။အဲအခုဆိုလို့ရှိရင်အခု Clip Studio မှာ new layer ခေါ်ရဲ Clip Studio ရဲ့အသုံးချပုံကတော့အခု basic တွေတင်ပြီးတော့ဖြစ်တဲ့အတွက်ကြောင့်မဟုတ်လို့အဲ့ဒီမှာပဲသွားကြည့်လိုက်တာပို့ဆင်ပြလိမ့်မယ်အခုကတော့ကိုဒီပုံဆွဲတဲ့အပိုင်းကိုပြမှာဆိုတော့လေအခုဒီမှာ new layer ခေါ်ပြီးတော့ဖြူအောင် share လိုက်တဲ့ opacity show လိုက်တဲ့ဒီတော့ကိုကကြားပုံလေးကိုဝါဝါလေးကြည့်လို့ရနေတာပေါ့နော် main လေးကြည့်လို့ရအပြင်တော့နောက်ထပ် new layer တစ်ခုထပ်ခေါ်ရတာကတော့ solid အဖြူရောင်ပေါ့နော်တခါတည်းကြလို့ရှိရင်ကိုက line art ကိုကြည့်ချင်တဲ့ခါကြလို့ရှိရင်ဒီကောင်မျိုးလုံးဖွင့်ပိတ်လုပ်ပြီးတော့ကြည့်လို့ရတယ်။အဲကို new layer ခေါ်ရတယ်။ဒီမှာတော့ပုံဆွဲမယ်ပေါ့နော်ပုံဆွဲမယ်ဆိုတော့ကို color ကိုအမဲအောင်ယူလိုက်ပါတယ်။ဒီမှာရှိနေတဲ့ဒီ layer ကိုကျတော့ကိုမျိုးလုံးပိတ်ထားလိုက်တယ်။ line art ကြည့်ချင်တဲ့ခါကျမှဖွင့်မယ်ပေါ့နော်။ sorry ဒီချားပုံဒီတိုင်းကောက်ဆွဲလို့ရှိရင်ခက်လိမ့်မယ်။အဲ့အတွက်ကြောင့်မလို့ clip studio မှာကို ruler ဆိုတာရှိတယ်။ rulerအဲ့မှာ symmetric ruler ဆိုရရှိရဲ့ number of line ကတော့2ပေါ့နော်ဘယ်ဘက်မှာဆွဲလို့ရှိရင်ညာဘက်မှာပေါ်လိမ့်မယ်အဲ့ချိန်ချလို့ရှိရင်ခုတော့မှာ straight line တစ်ခု shift key လေးဖြည့်ပြီးတော့ဆွဲလိုက်တယ်အဲ့ပြီးတော့အဲ့ move tool လေးနဲ့နေရာနည်းနည်းရွှေ့တာပေါ့နော်အဲ့တော့ကြားပုံကိုစားကြည့်လိုက်လို့ရှိရင်အဲ့ကို shape အရာကြည့်အောင်ကြားပုံဒီကြားရဲ့မျက်နှာကြားကနည်းနည်း fatty ဆိုတော့နော်နည်းနည်းဝရတဲ့ပုံစံလေးဆိုတော့သူ့မျက်နှာ hexagon ပုံစံမျိုးပေါက်တယ်အဲ့တွေ့ချက်မလို့အခုဒီမှာမြင်အောင်ပြမယ်နော်ကိုဆိုလို့ရှိရင်ဒီမှာအရင်ဆုံးသူ့မျက်နှာကိုခွဲခြားစိတ်ဖြာကြတာပေါ့နော်ဒီလိုမျိုးဖြစ်တယ်ဒီလိုနော်ဒီလိုပုံစံမျိုးအဲ့လိုမျိုးလေးမြင်တတ်ပြီဆိုလို့ရှိရင်တော့ဒီလို့ပို့လေးတွေဆွဲဖို့အတွက်နည်းနည်းအဆင်ပြေတယ်လို့ပြောအောင်ပေါ့နော်ဟိုကိုတို့ကဒီမှာဆိုလို့ရှိရင်ကြားမှာအမွှေးကြီးတွေရှိတာတော့မှန်တယ်ဆိုပေမဲ့ကြားရဲ့အမွှေးကနည်းနည်းတိုးတယ်လေဟိုချင်းသိလို့မျိုးရှိမဟုတ်တဲ့အတွက်ကြောင့်မလို့ဆိုတော့ဒီလိုမျိုးလေးယူတန်းတော့အဆင်ပြေပါပြီ။အပြီးတော့လို့ရှိရင်နှစ်ရွက်အတွက်ပေါ့နော်နှစ်ရွက်ဆိုလို့ရှိရင်ဒီနေရာနေလာတယ်။ဒီလိုအခုဒီတေးဒီလိုမျိုးကြီးလိုက်ဆွဲကြမလို့နော်ဒီလိုမျိုးဆွဲတယ်။အပြီးတော့လို့ရှိရင်ဒီမှာဒီဇောင်းလေးဆင်းလာတယ်။ဒီလိုဆိုဒီနေရာကိုထည့်ရမလားမထည့်ရတော့မသိသေးတော့ဒါမှဒီလိုလောက်လိုက်တာပဲကောင်းပါလား။နော်လောလောဆယ်မှာအရှင်းလင်းဆုံးပေါ့နော်အဲ့လိုဟိုပိုင်းခြားတာကိုကြည့်တာပို့ပြီးဆင်ပြေလိမ့်။အပြီးတော့လို့ရှိရင်မြင်နေရတဲ့ဟာတွေကိုကြည့်ကြရအောင်ပါ။နှာခေါင်းကိုမြင်ရတဲ့ဒီအတွက်ကြောင့်မလို့အခုနှာခေါင်းကိုဆွဲပါတယ်။နော်ပြီးတော့ဒီနေရာမှာဒီလိုဆွဲလိုက်တယ်။အပြီးတော့လို့ရှင်ပါဇက်ကိုမြင်ရတယ်။အခုဒီလိုပါဇက်ကိုဒီလိုဆွဲတယ်။ဒီလိုဆွဲတယ်။ပါဇက်ကဒီကနေဒီလိုလာတာပေါ့နော်။ခုဆွဲနိုင်တယ်လို့ပဲ line ဖြောင်းကိုဆွဲစီလိုတယ်တလား။ဟိုရန်ကြီးတော့တိတိကျကျကြီးဆွဲစရာမလို့။ဆိုတော့ဒီနေရာမှာပြောလဆာနေတချို့တချို့က light တော့လောက်ချင်တယ်။ဒါပေမဲ့ခုမှ tablet မရှိဘူးပေါ့နော်။အခုပြောတာဟို monitor tablet ဖြစ်ရမယ်လို့တော့မဟုတ်ပါဘူး။ UU tablet နဲ့လည်းတောင်းလို့ရပါတယ်။အခုမှလည်းအခုဒီ UU tablet နဲ့ပဲဆွဲနေတာ။အဲ့လိုမျိုး tablet လုံးဝမရှိဘူးဆိုလို့ရှိရင်တော့အခုတို့ဒီမှာရှိနေတဲ့ clip studio က direct draw မှာ straight line ဆိုတာရှိတယ်ဆိုတော့သူနဲ့ဆွဲလို့ရှိရင်ပို့ပြီးတော့မှအခုတို့ low poly shape တွေရတာပေါ့နော်အခုကတော့ဒီ sketching လောက်ကတော့သဘောချရတဲ့အတွက်ကြောင့်မလို့ပြလည်းပြမှာမဟုတ်လို့ဒီကို tablet နဲ့ပြတာအနေထိရောက်ရောက်သွားပြီနော်ရောက်သွားတဲ့ခါကျလို့ရှိရင်ဒီမှာနည်းနည်းခြိုက်နေတဲ့နေရာရှိတယ်သူရဲ့အနတ်သမီးကလေဆိုတော့တကယ်တော့အရင်စိတ်ဝင်စားရဆိုလို့ရှိရင်တော့ဥမာချားပုံဆွဲမယ်ဆိုလို့ရှိရင်တော့ချားရဲ့အနတ်သမီးလိုက်ကြည့်ရတာအသင့်တော်ဆုံးပေါ့နော်အဲ့မဲ့ process ကအရင်ကြာတော့မှဆိုလို့ကိုလိုအပ်တဲ့လောက်လေးပဲပြရအောင်ပါ။ဆိုတော့ဒီလိုနှစ်ထပ်ဖြစ်နေတယ်။နောက်ပါဇက်ကတ်ဒီမှာဆိုလို့ရှိရင်ဒီမှာကိုမြင်ရတဲ့လောက်ပေါ့နော်။အခုဒီမှာဒါလေးလိုက်လောက်လိုက်တယ်။ဆိုတော့ဒါဆိုရင်ကြာသည်ဒီလိုပုံစံမျိုးလေးရလာပြီပေါ့နော်။ခါတိုင်းကြာလို့ရှိရင်သတိထားဖို့လိုတာဟိုကြာဆွဲနေတယ်ကြာနဲ့မတူရတာမျိုးတွေပေါ့နော်။အဲ့လိုမျိုးဖြစ်မှလည်းကြောက်ရတာ။အဲ့တော့ပြန်ကြည့်ကြပါစို့။ Okay ။ဆိုတော့ဒီမှာသူ့ရဲ့မျက်လုံးအတွက်ဒီမှာမြခုံးယူပေါ့နော်အဲ့လိုမျိုးတွေ့တယ်ဒီလိုမျိုးကြီးမဆွဲဘူးအခုလောလောဆယ်မှာဒီလိုအရာအလုံးကို line နဲ့ပဲဆွဲတာပေါ့နော်ဒီ line ကိုဒီလိုမျိုးဆွဲတယ် maybe ဒီထဲတော့ထည့်လို့လည်းရတယ်အဲပြီးတော့ဒီ outline လေးဒီတိုင်းပဲပေါ့နော်ဒီလိုနောက်ဒီလိုပုံစံမျိုးတွေရလာတဲ့ခါကျလို့ရှိရင်အခုလူရဲ့မျက်နှာမှာပေါ့နော်ဒီခါတိုင်းကျလို့ရှိရင်ပုံဆွဲနေတယ်လည်းမျက်နှာပြင်ကြီးဆွဲတာအောင်ဆွဲတဲ့ခါကျလို့ရှိရင်လည်းကိုယ်မျက်နှာလည်းကိုယ်ပြန်ကြည့်ပေါ့နော်ဒီမှာဆိုလို့ရှိရင်မျက်လုံးလေးရှိမယ်ဒီမှာပါယူတွေပါရှိမယ်။နော်ဒါရီယာကိုရောကဒီလို့ပိုလီဆွဲဖို့အတွက်ထောက်ပံ့ပေးမယ်။ဂျောလိုင်းတွေပဲခေါ်အောင်ပါဗောနော်။ဒီခါနေကျလို့ရှိရင်တချို့လို့ပိုလီရောဟိုဒီပါလဲ။လက်စထရီတမှာဆွဲကြရရှိရလေ။အ
မဲ့ illustrator မှာလည်းလုံးပိုလီဆွဲရအောင်မကိုက်ပါဘူးပန်တူးနဲ့ကိုရောရအောင် like ကောက်ပြီးတော့မှ live paint နဲ့ဆွဲရအောင်ဆိုတော့လေကိုက sketch ကိုဆွဲရတဲ့ဆိုလို့ရှိရင် illustrator မှာအရန်ပင်မန်းတက်တာတော့ဗောနော်ပို့ပြီးတော့ကောင်းကောင်းလိုက်ရအဲ့တော့ဒီခုဒီပုံစံဖြစ်ပြီအဲ့တော့ဒီမျက်လုံးအောက်မှာကိုရောဒီမျက်လုံးကြီးကိုထည့်ထားတယ်เนาะ eye box ကြီးထည့်ထားတယ်ဟို twin နဲ့ချီရှိတာဗောနော်မျက်လုံးရဲ့ twin ကြီးရှိတယ်ဆိုတော့အကောင်ကြီးကိုလည်းဆွဲပြီးတယ်ကိုကတော့ဒီနှစ်ခုထပ်နေတယ်ပြီးသွားလို့ရှိရင်ကိုရိုတီမှာလည်းဘာရရှိအောင်လဲဟောဒီနေရာနော်ဒီနှခမ်းကြီးဖြစ်လာမယ့်နေရာအင်းဒီလိုနေရာရှိတယ်ဆိုတော့ဒီနေရာကတော့ပိုသွားမယ့်နေရာပေါ့နော်ပြီးသွားရင်ခေါင်းကဒီနေရာမှာသူကတော့ဒီလိုမျိုးဖြစ်နေအောင်ပြီးသွားရင်ကိုဒီနေရာမှာတွေ့မိတာလေးတခုပေါ့နော်အခုကဒီလိုအဖုဖောင်းလေးလိုက်ကြည့်တာပေါ့အဖုထစ်လေးဒီမှာဆိုလို့ရှိရင်တလားဒီနေရာလေးကအဖုထစ်လိုမျိုးဖြစ်နေရလေးဆိုတော့အဲ့နေရာလေးကိုကိုယူလိုက်တယ်အင်းတခြားနေရာကြီးလိုက်ကြည့်တယ်ဒီမှာလည်းတူတူပဲနော်ဒီလိုမျိုးတွေထွက်နေရတယ်ဆိုတော့ဒါလေးတွေတော့ဟာတဖြည်းဖြည်းနဲ့ကြည့်တက်တော့မှာပေါ့နော်ဟိုအခုနေပုံဆွဲအခုနေချက်ချင်းကြီးတော့ artist တော့ဘယ်သူမှမဖြစ်ဘူးပေါ့အခုကကိုစူးစမ်းမှာပဲရမှာဆိုတော့နော်ဒါလေးတွေတော့စူးစမ်းပြပို့လို့ပါတယ်ဟဲ့ဒီလို Okay ပြန်ကြည့်အောင်ဒါဆိုလို့ရှင်ဆိုတော့အခုယူရတဲ့အချိုးစားဒီလိုမျိုးဖြစ်သွားပြီပေါ့နော်ဒါပေမဲ့လိုအပ်တဲ့နေရာလေးတွေကဒီနေရာလေးတွေမှာဟောဘာရှိနေမှမသိတဲ့ကိစ္စတွေပေါ့နော်မွေးနေတဲ့အရင်ကွယ်နေတာအခါကြတော့အဲ့ဟာကိုကြည့်ရအောင်မယ်ဆိုတော့ကိုမျက်နှာကိုပြန်ဆန်းကြည့်ပါတော့ဒီနေရာမှာမေးရိုးကြီးတွေတားရရှိမယ်ဆိုတော့အာဒီတိုင်းမထားလိုက်တာတော့အဆင်ပြေပါတယ်အဲ့တော့ကိုရောဒီလိုဆင်းလို့လေရတာနော်အဲ့လောလောဆယ်တော့ဒီတိုင်းအဆင်ပြေနေပြီပေါ့နော်ပြင်နေတဲ့အခါကျတော့ဒီဟာကတော့ပထမ step မှာဒီလောက်လောက်ထိပြေးနိုင်တယ်ဆိုလို့ရှိရင်တော့ဆရာတို့ဆက်ဆွဲဖို့အတွက်အဆင်ပြေပြီပေါ့နော်ဟင်တက်ပရိုလေးစူးစမ်းစေလို့ပါတယ်ဆိုတော့ဒီလိုပိုလီ artwork လေးတွေကနည်းနည်းလေးတွေ့ရနေတယ်ဒီလိုမျိုးရပြီပေါ့နော်အရာရပြီဆိုလို့ရှိရင်ကို control c control v နဲ့အကိုကတော့ဒီ step လေးတွေပြချင်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးလုပ်ထားတာပါလိုက်မလို့လိုက်လို့ဖို့မလို့ဘူးနော်အာဒီမှာကိုနောက်ထပ် canvas တစ်ခုလာကြည့်ရအောင်အဆင်ပြေအောင်နော် strategy ရပြီဆိုလို့ရှိရင်အကိုတို့စပြီးတော့ adjust လုပ်ပါမှာပေါ့နော် adjust လုပ်မယ်ဆိုတာတချို့မလိုအပ်တဲ့အရာတွေကိုရှော့မယ်လိုအပ်တဲ့အရာတွေကိုတိုးမယ်ပေါ့နော်အခုဆိုလို့ရှိရင်ဒီညမှာဒီဟာကြီးစုံမကြည့်ရဒီလိုမျိုးကြီးဖြစ်နေရလေအဲ့လိုကြီးမလိုချင်ဘူးကွာဒီလားအဲ့အတွက်ကြောင့်မလို့အခုဒီမျက်ခုံးကိုအနေနဲ့ပို့ပြီးယူမှာပေါ့နော်ဟောပြီးတော့လို့ရှင်အခုဒီကောင်ဒီလိုမျိုးလာပြီးတော့ထားတာပေါ့တော့ဘာလဲ character တွေဆွဲနေအောင်မှာပဲမျက်ခုံးနေရအောင်အဲ့လိုမျိုးကြီးဆွဲကြတာလေအဲ့တော့အဲ့လိုမျိုးယူလိုက်တယ်အခုဒီမှာလည်းတူတူပဲအဲ့ဒီမှာခြိုင်နေရလေးတခုကတော့တတိထားမိကြမှာပါနော်အဲ့ဟာလေးကိုလည်းအခုထည့်ချင်တယ်အဲ့အတွက်ကြောင့်မလို့အခုဒီကြောင့်ကိုနည်းနည်းလေးတိုးပြီးတော့ဒီဆောင်မနှစ်ခုအာဒီလိုမျိုးလုပ်ကြည့်တာပေါ့နော်လှုပ်လိုက်တဲ့ခါကျတော့ကြည့်လို့တော့အစင်းတော့ပြေရတယ်မဲ့တိတ်အကြိုက်ကြီးတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီကြောင့်ကဒီလိုမျိုးတက်ချင်လာဒါဆိုလို့ရှိရင်ပူကြည့်ကောင်းပါပေါ့နော်အဲ့အတွက်ကြောင့်မလို့အခုလောလောဆယ်မှာဒီခါကိုအောက်ထိနည်းနည်းလေးရှော့ဆွဲလိုက်တယ်ပြီးတော့ချိန်လိုက်တာပေါ့နော်ဒီလိုမျိုးပြန်ဒီမှာလည်းတူတူပဲ Okay ဆိုတော့အခုလဲဆွဲရင်ဆွဲရင်လည်းဒီဒီအခုကကျတော့လို့ဒီဒီသမားဆိုတော့လေအဲ့လိုမျိုးဖြစ်ဖြစ်သွားတာတွေတော့ရှိတယ်နည်းနည်းတော့ပြန်ရှော့အောင်ပါပေါ့နော်ကိုဆွဲနေတဲ့အချိန်ကြာလို့ရှိရင်လည်းဒီအကြောင်းအရာတစ်ခုကိုဘယ်လို simplify လုပ်ကောင်မလဲပဲစဉ်းစားဖို့လိုတယ်အရင်ဒီဒီများဝမ်းကြည့်လို့မလှတာတွေဖြစ်တတ်တယ်အဲ့တော့နောက်ဒီဒီများတွေရဲ့ line တွေကတ်နေတာတွေပေါ့နော်အခုမှအနေနဲ့ဒီလိုဆိုလို့ရှိရင်ဒါ line ကတ်တယ်ပြောလို့ရတာ line တွေခွာဆွဲတာတွေလုပ်မယ်မအကုန်ဒါလေးထည့်ထားရဲအဲ့တော့အကောင်အောင်ပဲထပ်ထည့်ကြည့်ရအောင်နောက်တစ်လုံးအဲ့မှာအဲ့နေရာထပ်စားလို့ရှင်လေဘုရားမဒီမှာဒါပြပါမယ်ဒီ3 gain ဖြစ်နေရရကြည့်ရအဆင်မပြေဘူးအဲ့အတွက်ကြောင့်မလို့အဲ့3 gain မထည့်ဘူးဒီခါတိုင်းကြာလို့ရှင်ကြားပုံဖြောက်ပြီးပြန်ကြည့်ရပါတော့ကြားရဲ့ frame ရပြီဆိုတော့3 gain စာဦးအကုန်ဒီလိုလုံးလိုက်လို့ရှင်လည်းနှာခေါင်းကြည့်အောင်အမှန်နဲ့စဉ်းစားပြီဆိုတော့ဒီလိုပေးခြင်းရောဒါဆိုလို့ရှင်ကြည့်ရနည်းနည်းတော့အဆင်ပြေရနော်ဒါပေမဲ့နှာခေါင်းပွားနေတော့အခုအနေငယ်လျှော့ခြင်းနဲ့ချုံဖြစ်နေတယ်လေဒီမှာလည်းတူတူပဲချော်တီဟာတော့အဆင်ပြေဒီနေရာပေါ့နော်ဒီနေရာအတွက်လေးပဲတစ်ချက်ကိုခဏလေးဖြတ်ထားလိုက်
ော်ဒီနေရာမှန်တယ်တကယ်ဟို character တွေဆွဲတဲ့ခါကျလို့ရှင်လဲအဲ့နေရာမှာမေးရပါเนาะပါအလုံးပေါ့เนาะရိုးပေါ့အဲ့လိုမျိုးလေးရှိတယ်လေ right here တော့အဆင်ပြေတော့မှာဒါမဲ့ဟိုတချို့ဟာလေးပြန်ကြည့်ရမှာเนาะချော line တွေကိုကိုမှန်တယ်မှာဆို line ပျော့တွေဖြစ်နေတာတိတ်မကြိုက်ဘူးเนาะအဲ့အတွက်ကြောင့်မလို့ line ကိုဖြောင်းမယ်ဆိုရယ်ဒါကတော့အကျန်းကောင်းနေတဲ့အချိန်ဆိုတော့ဒီလိုမျိုးလေးလိုက်လိုက်ပြီးတော့ပြင်ဆင်မယ်ဆိုလို့ရှိရင်အဆင်ပြေမှာကြော်ကုန်ကောင်းပေါင်းလိုက်ရင်ကဲပြရပြပါတယ်ရမချာမျက်နှာဒီနားအထိသွားတာမှန်တယ်ဆိုလို့ရှင်လေးသိလားမဟုတ်လို့ရှင်ကြားပိန်ဖြစ်နေတာအဲ့လိုမျိုးလေးသွားတာဆိုတော့အလားကြီးလည်းလောက်အောင်ဆိုတော့ step တွေကတော့များတာပေါ့နော်ကိုကဒီအချိန်မှာဟိုဘယ်လိုပုံစံမျိုးနဲ့လုပ်ရင်လှမလဲရင်လိုက်လိုက်ပြီးတော့ဟိုချိန်နေမှာပဲအဆင်ပြေမှာဆိုတော့ကိုယ်တော့မရတော့တော့ကိုလိုချိန်ကြည့်တယ်ပြီးတော့အဲ့ဒါမှာဆိုဒီနေရာမှာဆိုလို့ရှိရင်အရန်ကို repetitive ဖြစ်တယ်ခေါ်တာပေါ့နော် artwork မှာအဲ့လိုမျိုးဒါမျိုးကြီးရိုင်းပါနေတဲ့ခါကျတော့တိတ်ကြည့်လို့မလှတတ်ဘူးကွာတလားအဲ့တော့ကိုတချို့မလိုအပ်တဲ့အရာတွေကိုပြန်ဖြတ်တယ်ဒီဥဆုံးတရားနေပဲစားလိုက်မယ် short ကောင်းတာဒီလိုဖြစ်ပြီအဲ့ဒါမှာဆို 3D မှာလည်းဒီတိုင်းမှာပဲကိုတို့ဒီpolygon တွေပဲဖြစ်ဖြစ် varsity တွေပဲဖြစ်ဖြစ်ပေါ့နော်အဲကောင်လေးကိုပြန်ပြီးတော့ဟို reposition လုပ်ပေးရတယ်လေဒီမှာလည်းတူတူပဲအချိန်တော့ပေးရလိမ့်မယ်ဒါပေမဲ့ပြီးသွားတဲ့ခါကျလို့ရှင်တော့အာကြီးလို့လာတဲ့ပုံတပုံဖြစ်တာပေါ့နော်ဒီမှာအဲစုံသွားတဲ့ဟာယူတပုံမချအောင်ဖြစ်တာပေါ့နော်အဲတော့မစုံဟောဒီလိုပုံစံမျိုးတွားလို့ရတာโอเคရင်ပြီးသွားဒီနေရာရင်ဒီနေရာရင်ဒီနေရာလည်းတိတ်မလှဘူးပါဆိုအဖြောင်းကြီးပြင်နေရလीတလားဆိုတော့အလားတော့ပြီးမှာပဲကိုတစ်ချက်ပြန်စစ်တော့မယ်ဒီနေရာထိကတော့အဆင်ပြေနေပြီနောက်ဒီနေရာဒီနေရာတော့အခုဒီလိုလေးလောက်လိုက်တော့ဘောနော်ဒီလိုမျိုးအဆင်ပြေတော့ဆိုတော့အဲ့လိုမျိုးလောက်တာပုံပြီးကောင်းလိမ့်မယ်ကိုကလည်းကိုလေးတခြားနေရာလေးလိုက်ရှာပါဘောနော်အဆင်မပြေသေးဘူးဆိုလို့ရှိရင်ပြီးသွားတချို့နေရာတွေကတော့လည်းသူဟိုစနစ်တကျလေးပြန်ပြီးတိဆောက်သွားလို့ရတယ်အခုဒီမှာလည်းဒီတိုင်းနော်ဒါဆိုလို့ရှင်ကြည့်ရတာအာနည်းနည်းအဆင်ပြေတယ်ဆိုရဲအနေထားရောက်တယ်ဒါမဲ့ဒီနာအဲ့ triangle ဖြစ်နေတဲ့ကိစ္စပေါ့နော်အလားအဆင်မပြေဘူးအဲ့တော့အခုနီလန်တစ်ခုကိုရရှာမှာပေါ့နော်ဂျင်းမြတ်ဒီလိုပေးတယ်ဆိုလို့ရှင်လဲစတရိုက် global လေးတွေဆွဲတာလဲသင်္ချာတစ်ပုတ်တွက်နေရတယ်လို့မျိုးပေါ့နော်ဘယ်လို line နေလဲဆိုလို့ရှင်ကြည့်လို့ကောင်းမလားဆိုတာမျိုးလိုက်ရှာတာအခုကတော့ကြည့်လို့တော့ကောင်းတယ်ဒါပေမဲ့ဒီမှာဆိုလို့ရှင်တာအချိုင်နဲ့အချိုင်ပုံစံမျိုးခံစားရတယ်လေဆရာလာရင်ဟာလိုက်ပြရမှာကျွန်မြင်နေပြရတော့အဆင်ပြေသွားပြီပေါ့နော်ဒီနေရာတွေကအဆင်ပြေရကိုချိုက်တဲ့နေရာတွေကဒီနေရာတွေဒီနေရာတွေကဘာမှသိပ်ပြဿနာမရှိဘူးဒီအထိဆိုတော့ကိုဆွဲတဲ့ခါကျလို့ရှင်အဲ့လားလေးတစ်ချက်ချင်းနောက်ဟိုမြင်နေရတဲ့ဒီအကူကတော့ဒီအပြားလေးတွေကို face လို့ပဲတုံးလိုက်ပါရမယ်เนาะအဲ့တိုင်းလေးပဲနားလဲပြီးပါဆိုတော့ဒီ face လေးတွေကလည်းအဆင်ပြေနေတာကွာသိလားအဲ့တော့အကူတချို့နေရာလေးတွေပဲကျန်တော့တယ်ဆိုတော့ဒီနေရာတွေကယူရတာနည်းနည်းလေးခက်တယ်အချွန်ကြီးဖြစ်သွားတာပြဿနာဖြစ်နေဆိုအချွန်မဖြစ်အောင်တော့နေသားကြီးလိုက်ရှာရမှာပေါ့နော်အခုကတော့ဟိုအချွန်ဖြစ်နေတယ်ဒါမှလည်းဆင်းတော့ပြပါဒီမှာပဲထပ်ပြင်းကြတာပေါ့နော်အခုကတော့အဲ့အတွက်ကိုမစဉ်းစားနိုင်တော့ဆိုတော့ဒီမှာလည်းတူတူပဲဒီကောင်လေးနဲ့လိုက်ချိတ်တယ်နော်ဒါဆိုလို့ရှိရင်ဒါကြားပုံဖြစ်သွားပြီပေါ့နော်ကြားရဲ့အနေထားပေါ့ပြီးတော့လို့ရှိရင်ဒီမှာနေရမှာလည်းတူတူပဲအခုလိုလောက်ကောင်မဲ့ဟာရှိတယ်ဒီလိုမျိုးအတွင်းထဲမှာဒီလိုဖောက်ပြလိုက်တာပေါ့နော်ပြီးသွားတယ်လို့မျိုးအင်းဒီမှာလည်းတူတူပဲဆက်ပြလိုက်တယ်အင်းတချို့နေရာတွေကိုတော့အခုပုံမှန်တိုင်းမထားဘဲနဲ့ဒီလိုမျိုးဝေးကွာလိုက်တာမျိုးလုပ်တာပေါ့နော်ပုံမှန်တိုင်းထားရဆိုတာအခုနေနေရကဒီလိုရှိတယ်ကွာအခုကဆွဲလိုက်တဲ့ခါကျတော့ဒီလိုပုံစံဟိုဒီလိုမျိုးကြီးဆွဲလိုက်တာလေဆိုတော့ဒီနေရာကြီးကဆက်ဆက်ကြီးဖြစ်နေတာယူမကြိုက်ဘူးကွာတလားအဲဒါကြောင့်မို့လို့ဒီအောက်ပိုင်းကိုအခုကဖြတ်လိုက်ပြီးတော့ဘေးကိုနည်းနည်းရွှေ့လိုက်တဲ့ခါကျလို့ရှင်သူ့
အပိုင်းနဲ့သူတွားနေဆိုရယ် feeling မျိုးရတယ်လေရတာမျိုးရတယ်ဆိုတော့ 3D တမားရဆိုလို့ရှိရင်တော့ဒါရီအဆင်ပြေမှာပါဘာကြောင့်လဲဆိုတော့ 3D မှာကိုရောအဲ cube ကိုပဲအဲ့လိုမျိုးတွေပြင်နေရရှိရယ်လေဒါကြောင့်မို့လို့သူတို့ရဆိုရင်တော့လောက်ရတာပုံကြီးအဆင်ပြေလိမ့်မယ် 3D တမားမဟုတ်ဘူးဆိုလို့ရှိရင်လည်းစိတ်ထဲတော့မကြပါနဲ့ကိုအခုပြတော့ပြပေးပါမယ်နော်နားလဲအောင်ဆိုတော့ဒီနေရာကိုသဘောမကျဘူးဒီတော့ကိုဒီလိုမျိုးလုပ်တယ်လုပ်ကြည့်တယ်နော်အဆင်မပြေရင်တော့ပြန်ရမှာပေါ့အဲဒီမှာဆိုလို့ရှိရင်လက်ခံမိလို့ရပြီကွာတိလားအဲအဲ့လောက်လောက်အနေထားလေးရအဲဒီနေရာလဲဒီတိုင်းမှာအခုမကြိုက်ဘူးချွန်ချွန်ကြီးဖြစ်နေတယ်ဒီအောက်ကချွန်နေသွားပြီးပုံစံတူနေတာပေါ့နော်အဓိကတော့အဲ့လိုမျိုးဆွဲတဲ့ခါကျလို့ရှိရင်ပုံစံတူတွေရှောင်းရှောင်းနိုင်လေကောင်းလေပေါ့နော်ဒီမှာဆိုလို့ရှိရင်အခုဒီလိုလုပ်တယ်ဒါလည်းဒီလေးပဲတူတော့တူနေတော့မယ်ဒါပေမဲ့အခုဒီချွန်နည်းနည်းချော့တော့ထားလိုက်ပါပေါ့နော်ဒါဆိုလို့ရှိရင်ဒီလိုဖြစ်သွားရင်တော်တော့တည်လို့လာတာအဲဒါဆိုရင်နိုင်ငံကြီးကောင်းလိုက်ကြာဖြစ်သွားပြီပေါ့နော် strategy ရပြီဆိုလို့ရှိရင်အဆင်ပြေနေပြီပေါ့နော်ဒီအထိမှရမယ်ဆုံးတက်လိုက်ခြင်းနဲ့ဆိုလို့ရှိရင်လည်းတက်လိုက်ပေါ့ဒီအထိရောက်တာဘယ်တော့ကျေစုတရားမှာပေါ့ဘာကြောင့်လဲဆိုတော့ဒီလောက်ထိရောက်ပေါ့နည်းနည်းခဲရင်နေပေါ့တည်လားအဲ့တော့ဒီမှာဆိုရင်အခုနေရာရွှေ့တာပေါ့နော်အခုစမှာပြောခဲ့တဲ့လိုမျိုးပဲနေရာရွှေ့ရွှေ့ပြီးတော့သွားတာလေးတွေလည်းလိုအပ်တယ်ခဏလေးရမယ်ဆိုလို့ရှိရင်အကိုတို့ဒါအကိုဒီမှာကူလာအောင်မယ်နော်ဒါ step တစ်ခုပေါ့နော်အကိုတို့ဆက်ဆာချင်ပါလေလို့ဆွဲရဲ shape တစ်ခုပေါ့အရင်လုပ်တယ်ပြီးတော့လို့ရှိရင်ဒီမှာအဲ shape ကိုပဲဒီထိထိုက်တာပေါ့နော်အဲကြလို့ရှိရင်ဒီ face တွေကြည့်ပေါ့နော်မျက်နှာပြင်နေအဆင်ပြေရလားကောင်းရလားကောင်းနေဆိုလို့ရှိရင်နောက်ထပ် step တစ်ခုကိုအကိုထပ်သွားလို့ရတယ်အဲ့ဒီမှာအကိုထပ်ပြီးတော့နည်းနည်းပေါ့နော်ရှာရှည်ရှိမှာပေါ့နော်ဒီနေရာလေးကိုအကိုဒီလို၄ down quality ဖြစ်တော့အဲဒီလိုမျိုးလေးဖြစ်အောင်လုပ်ကြည့်ကြနော်အဓိကလေးနည်းနည်းပြပြပေါင်းပေါင်းလေးဖြစ်သွားတဲ့ခါကျတော့ဒီမှာ line to line ထပ်ထည့်လို့ရတယ်။ဒါဆိုလို့ရှင်အဲ့နေရာအကွက်ကအကျယ်ကြီးမဖြစ်နေတော့ဘူးเนาะ။ဆိုတော့ဒီလိုမျိုးလေးတွေနဲ့single single သားသားရဲဆိုလို့ရှင်တော့အလုပ်လုပ်ရတာအဆင်ပြေမှာပါเนาะ။လှုပ်လဲလှုပ်ကြည့်စေချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒါလေးတွေဆွဲရတာလေ။တခါတည်းနဲ့ကိုယ့်ရဲ့ဒီ drawing skill ကိုလည်းတက်စေရကွာတိလား။တခါတည်းကြာလို့ရှင်ကိုတို့က drawing လုပ်လို့ရှင်လေ့ကျင့်ရတာရှိရလေ။စာအုပ်ပနောက်စာလည်းဒီလို vertical line တွေ diagonal line တွေ horizontal line တွေပြီးတော့လို့ရှင်ကာဖ်တွေလေ့ကျင့်ရလေအခုဒီမှာဆိုလို့ရှင်ကိုရော shape တွေ form တွေရဲ့အကြောင်းလေ့ကျင့်မိတာဖြစ်သွားတာပေါ့နော်ဒါလေးကိုကျူစာပန်းစာလုပ်ကြည့်ပြီပေါ့ဆိုတော့ဒီထိရောက်သွားပြီအဲ့တော့ဂျာမာကတခုရှိတာဂျာမာကိုရောလုပ်ပေးရတဲ့ဟာအမွှေးတွေပေါ့နော်အဲ့အမွှေးတွေထည့်လဲထည့်ကြည့်ခြင်းနဲ့အဓိကတော့ထည့်ပြခြင်းတာပါနော်တော်ကြနေအမွှေးတွေဆွဲရတဲ့ခါကျလို့ရှင်အဆင်မပြေမှာဆိုတော့အရင်ဆုံး line to line ပေးလိုက်တယ်ဘာကြောင့်လဲဆိုတော့ဂျာမာရှိနေတဲ့သူ့ရဲ့အမွှေးတွေရဲ့ flow တွေကဒီတိုင်းသွားတာလေဆိုတော့အဲ့ပုံစံအတိုင်းဖြစ်ဖို့အတွက်ကိုအရင်ဆုံးဆိုတော့ဒီ channel ကိုဖြတ်တယ်ဒီ channel ဖြတ်တယ်နော်ဒီမှာလည်းတူတူပဲဖြတ်ကြည့်ပြီးတော့နည်းနည်းအကျန်းဆွဲကြည့်တာပေါ့နော်အခုဒါဒီကောင်းလားမလားမကောင်းလားမလားမသေးချာသေးတဲ့ခါကျတော့ဒီလိုဒီမှာလည်းတူတူပဲဆိုတော့တော်သေးတာပေါ့နော်အခုဒီမှာဒီ line လေးကိုခြံထားခဲ့တဲ့အတွက်ကြောင့်ပေါ့နော်အခုမှဆွဲစရာနေရာလေးရှိတယ်ဒီလိုဒီလောက်လေးပဲနော်ပြန်ကြည့်ကြပါစို့ဒီလောက်ဆိုလို့ရှိရင်တော့ကြားလို့ခန်းစားလို့ရတာပေါ့နော်ဒါပေမဲ့ကိုတို့ထပ်ထည့်လိုက်လို့ရှိရင်ကြားကနေဟုတ်တယ်ဒီလောက်ဆိုရင်ဟိုချင်းသေးလို့လို့မြေခွေးလို့လို့ဖြစ်သွားမယ်တူတယ်ကိုတို့ဒါကြားနဲ့ပုံစံတူအောင်ပေါ့နော်ဒီမှာအမွှေးရှိပါတယ်ဆိုတော့ဒီလောက်ပဲပြတာကောင်းမယ်တူတယ်ဒါဒီလည်းပဲ stylize ဖြစ်တာပေါ့နော် hand လေးတစ်ခုဖြစ်တယ်ပြောမှာပေါ့အဲ့တော့ကိုဒီနေရာနေဒီလိုမျိုးလေးလောက်လာမယ်။အရင်ကမှလည်းတူတူပဲ။ဒီမှာပဲပေါ့နော်။ Okay ဒါဆိုလို့ရှိရင်အခုရရဲ့ဒီ line art ဆွဲဖို့အတွက်ကို frame လေးတစ်ခုရသွားပြီပေါ့နော် sketch လေးတစ်ခုရသွားပြီ။ဆိုတော့ channel အပိုင်းလေးကတော့ additional အနေနဲ့ထပ်ပြီးတော့ဆွဲခြင်းနဲ့ဆွဲလို့ရပါတယ်။အကိုကတော့ set ဆွဲပြမှာပေါ့နော်။ဒီအပိုင်းအထိ channel အပိုင်းအထိ set လုပ်ခြင်းနဲ့လုပ်ပါ။မလုပ်ချင်တော့ဒီလောက်နဲ့ပဲကျင်းတတ်တယ်ဆိုလို့ရှိရင်လည်းရပါတယ်။ဆိုတော့ဒီလောက်နဲ့လည်းတော်တော်လေးကိုအဆင်ပြေတဲ့
low poly star လေးတခုရတာဗောနော်ဒါကတို့ drying နဲ့လောက်တာလေဆိုတော့တချို့တချို့ဒီ low poly လောက်တဲ့ဗာလဲဟာ AI မှာဆိုလို့ရှိရင်ကတို့ဒီ action တွေရှိတာဗောနော်တချို့ graphic တွေဘာတို့ဘာတို့မှရောင်းနေတဲ့ preset တွေလေဆိုတော့အဲ့ကောင်တွေဆိုလို့ရှိရင်မရအောင်လေဒီလားကိုလိုချင်တဲ့ပုံစံမျိုး preset ဖြစ်တဲ့အတွက်ကြောင့်မဟုတ်လား action ဖြစ်တဲ့အတွက်ကြောင့်မဟုတ်လားသူတို့ပြီးတဲ့ hand အတိုင်းမရတာကွာဥပမာအနေနဲ့တို့ဘာလဲတချို့ color grading လုပ်တဲ့သူတွေဆိုသိကြမှာပါဟိုဘာလဲအရင်တော့ဆို VSC ကိုတော့ဘာလို့ရှိရလေအဲ AI filter တွေဆိုလို့ရှိရင်ဒါသူတို့ပေးထားတဲ့ option အတိုင်းပဲကိုတို့သုံးရတာလေတကယ်လို့များတချို့ color grading သမားတွေရှိရလေတို့ photograph တွေကိုပြောင်းတာဟို manually ချိန်ရတာနဲ့ automatic နဲ့အများကြီးကွာရကွာတလားဆိုတော့ဒီမှာလည်းဒီတိုင်းပဲကိုကကို manually လုပ်တယ်ဆိုလို့ရှိရင်ကိုနှစ်သက်တဲ့နေရာလေးတွေမှာလက်လိုက်ပြီးတော့နှစ်သက်သလိုပြင်လို့ရတာပေါ့နော်ဟို automatic ကတော့မကောင်းပါဘူးထုတ်ပေးတဲ့ပုံစံအတိုင်းပဲရလိမ့်မယ်။ဆိုတော့ဒီထိရောက်ပြီဆိုလို့ရှိရင်ခုနောက်ထပ်တစ်ခါ control c control v လောက်ပြီးတော့တချို့နေရာတွေပြပါမယ်။အာကိုဆွဲတဲ့အထဲမှာလေအရန်စီနေတဲ့နေရာတော့အရန်စီနေဆိုတော့အရန်ကန့်နေတာမျိုးတွေပေါ့နော် line တွေ။ဒါမှမဟုတ်လို့ရှိရင်အရန်ချောင်နေတဲ့နေရာတွေအဲ့လားတွေလိုက်ကြည့်ဖို့လိုအပ်တဲ့ဒုတိယ step နေ။နှာခေါင်းကြီးအရန်ချောင်နေတဲ့ဒီနေရာမှာ space တွေအများကြီးပဲ။နောက်ဒီနေရာမှာ space တွေအများကြီးပဲ and then ဒီနေရာမှာရေဒီနေရာမှာရပေါ့နော်။ဒါတော့ optional ပါ။ဆိုတော့အဲ့နေရာလေးတွေတော့ပြင်ဖို့လိုတယ်။ဂျန်တဲ့ဟာတွေကတော့သူ့အကွက်နဲ့သူ့ပုံစံနဲ့လှတာ။အဲ့တော့နှာခေါင်းအတွက်ကိုအရင်စပြီးတော့အကို color နဲ့ဒီလိုလုပ်မှာပေါ့နော်။နှာခေါင်းမှာဒီလိုရှိတယ်။ဒီလိုရှိရဆိုတော့ရှင်းရှင်းလေးပဲဒီလိုဆွဲလိုက်တယ်။နှာခေါင်းပေါက်တွေပါတယ်ညာတွေကလုံမပဲလောက်ကြတာပေါ့နော်။အကိုကတော့မလုပ်သေးဘူး။ပြီးတော့ဒီနေရာမှာလည်းဒီတိုင်းပဲအကိုဒီလိုမျိုးလေးလုပ်လိုက်မှာ။ cube လေးလိုဖြစ်သွားတာပေါ့နော်။အဲ့ဒီထဲလိုက်လှလားမလှလားတော့မသိဘူး။ထဲတော့ထည့်ကြည့်တယ်ဒီတော့ solid view နဲ့ပြန်ကြည့်ရအောင်လာတော့လဲလာတယ်တမျိုးလေးလည်းဖြစ်တော့လည်းဖြစ်တော့နော်အဲ့တော့ဟိုကြိုက်တယ်ဆိုလို့ရှင်ထဲမကြိုက်ဘူးဆိုလို့ရှင်တော့ဒီလောက်လောက်နဲ့လဲအဆင်ပြေပါတယ်တခုလေးပဲတတိထားမှာဒီ flow ပေါ့နော်ဒီ flow ကသွားပြီးတော့ညီမနေတော့ရပါပြီဟိုညီနေဆိုတော့ the line နဲ့ဖြစ်နေတာမျိုးဖြစ်သွားတာမျိုးပေါ့နော်အခုကုတ်ပြရတာတို့မျိုး the line နဲ့တိတ်မဖြစ်ဘူးဆိုလို့ရှင်အဆင်ပြေတယ်ကိုဒီနေရာလေးဖြတ်လိုက်မယ်ตัวอนาคมาชื่อในไลน์นี่ที่กองทีละမျိုးလေးအကုန်ทีละမျိုးလေးဆွဲလိုက်ပါเนาะဒီကောင်အရှိအတုံးမဲထားပါတော့ဒီ face ကအဲဒီလိုဒါဆိုလို့ရှိရင်အဆင်ပြေပြီနော်ဒီလိုမျိုးထည့်ကြလိုက်ထည့်ပေါ့မထည့်ရင်လည်းမထည့်နိုင်ရတယ်အင်းဒီမှာလည်းအတူတူပဲအခုဒီနေရာကိုလည်းတခုပြေးဖို့လိုရမယ်เนาะဒီနေရာကြီးကပြင်စရာကောင်းတယ်ဆိုတော့ဒီမှာလည်းလှုပ်ကြည့်အောင်ပြင်ကြလာမို့အဲ့တော့ဒီကနေဒီလိုဆိုလို့ရှိရင်လည်းညီကိုကြီးနဲ့တုံနေလိမ့်မယ်เนาะအဲ့တော့အခုဒီမှာအဓိကအောင်ဖြတ်လိုက်တယ်ပြပြတော့ဒီလိုမျိုးလေးပေါ့နော်နှစ်ခုဟောမထက်တဲ့ပုံစံမျိုးလေးလောက်ထားလိုက်ပါပြီးသွားရင်ဒီမှာလည်းဒီတိုင်းပဲဆိုတော့ဒီပေါ့နော်ကြာနေမြေခွေးဖြစ်နေတာဆိုတော့အဲဒီလိုမျိုးသွားလိုက်မယ်အဲဆိုရပါတယ်ဆိုတော့ဒီမှာတစ်ထစ်ရှိမယ်နော်မေယိုတော့အပြီးသွားရင်ဒီကနေဒီလိုတကူတကလာရယ်ပြီးတော့အတူတော့နည်းနည်းကားပြရအောင်ပါဘောနော်ဆိုတော့ကိုဆွဲပြသွားတဲ့အထက်မှာဂိမ်းရကုတ်အတွက်မရှင်းတာရှိတယ်ဆိုလို့ရှိရင်မေးပေါ့နော်အခုနောက်ထပ် project တွေမှာကိုထပ်ပြီးတော့ရှင်းပြပါအောင်အဲဒီလိုမျိုးဖြစ်သွားရင်ခေတာဆိုလို့ရှိရင်တော့နည်းနည်းလှပတဲ့ကြားဖြစ်သွားပြီပေါ့နော်အဲ့တော့လှပတဲ့ကြားကိုကိုတို့ဒီမေးရဖြောင်းရင်ဖြစ်နေအောင်မကြိုက်ဘူးအဲ့တော့ဒီလိုဆိုလို့ရှိရင်ထားကြတာပေါ့နော်โอเคကျဆိုဒီမှာကိုပြောခဲ့တဲ့လိုမျိုးပဲဒီ step မှာလည်းပဲရက်ချင်တယ်ဆိုလို့ရှိရင်ရက်လို့ရပါပြီเนาะဒီလိုဒီလောက်လောက်ရတယ်ဆိုတော့တော့မဟုတ်ပဲဒါဆို let's read တော့မပြန်ဆွဲလို့ရှိရင်တော်တော်လှတယ်hand လေးတစ်ခုရမှာလေဒီလား tattoo တွေပါလေထိုးလို့ရမှာပေါ့နော်တော်တော်မထိုးပါနဲ့ဒီတစ်ခါကျတော့ကိုအနေငယ် stylize လေးဖြစ်အောင်လုပ်ကြတာပေါ့နော် hand လေးတစ်ခုခုထွက်လာအောင်ပေါ်ကြီးကောင်းလောင်းလှလောင်းဘယ်လိုလုပ်ကြမလဲဆိုတော့တချို့နေရာတွေကိုအကုန်လုံးကြည့်တာပေါ့နော်ဒီ cuff line လေးတုံးပြီးတော့အရန်ကြီးလေးအဖြောင်းကြီးမတုံးတော့ဘဲနဲ့လीဒ
ဒါတော့ထပ်ထပ်ဆန်းချည်တဲ့အနေအထားပါနော်။ဟိုလောက်ရမယ်လို့တော့မဟုတ်ဘူး။တချို့နေရာလေးခက်ပြပြလေးတွေရယ်။အဲမျက်လုံးမှာလည်းဒီတိုင်းပဲအကုန်မျက်လုံးကိုဒီလို။အဲဒီလို။နော်ပြပြလေးတစ်ခုထည့်တယ်။အဲဒီနေရာတွေကတော့ okay တော့နေတူလုံးလုံးလေးဖြစ်နေတာပါနော်။ဆိုတော့ light ဒီမျိုးဟို straight line ရယ် curve ရယ်တစ်ခုပေါ်နေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်။ဘာကြောင့်လဲဆိုတော့ဒီမာတွေလည်းကိုရောမွေးအတွက်သုံးတာတော့အဲ့တော့ဒီမွေးမှလည်းအကုန်ဒီလိုလေးနဲ့နဲ့ကြော်ဆွဲတယ်ဒီမှာလည်းတူတူပဲပေါ့နော်ဘတ်မန်နဲ့လည်းတူအောင်မှာဆိုတော့ဒီလိုလုပ်တယ် Okay and ဒီမှာကြတော့အဲ့လိုပန်တူးသုံးနေတဲ့လူမျိုးဆိုလို့ရှိရင်တော့အဲ့လိုသူ့ရဲ့ flow လေးတွေပေါ့နော်။မပန်တူးမှဆိုလည်းထင်တယ်ဒီလို flow သွားလို့ရတယ်လေ။ဟုတ်လား။အဲ့အဲ့လို flow လေးတွေလာတယ်ပြော။ဆိုတော့အဲ့လိုလေးတွေသွားလို့ရတယ်။ဒါကတော့ curve လေးနည်းနည်းလိုက်ထည့်တာပေါ့နော်။ဆိုဟန်ချက်ညီသောအောင်လုပ်တဲ့သဘောပါပဲ။ဒီတနေရာထဲမှာပဲလေဒီအမွေးကြီးတဲ့တနေရာထဲ curve ကြီးနဲ့ဖြစ်နေတယ်ဆိုလို့ရှိရင်လေ။အာကြည့်ရတာအဆင်မပြေဘူးလေ။ဒီတော့ကိုတို့ကတော့နောက်ထပ်နီးလန်းတစ်ခုရှာတာပေါ့နော်။အဲ့လိုမျိုးဟို curve line လေးတွေထည့်ပေးလိုက်လို့ရှိရင်လာမလားဆိုရနေလဲကြည်ရတော့ဆူဆူယူအရီတော့မဖြစ်ခဲ့ပါဘူးเนาะဒီလိုမျိုးဖြစ်သွားရင်အဲ့ဒီတော့ဒီမာရီလက်ခပ်ထည့်တယ်ဆိုတော့အခုပြန်ကြည့်ကြည့်အောင်ပြန်ကြည့်ကြည့်ရဲဆိုတာလေဒီမှာဆိုလို့ရှိရင်ဒါဒီနေရာလေးတွေကโอเคမြင်းကွေးလေးတွေပါလာပြီကောင်းမှမြင်းကွေးလေးတစ်ခုရှိရဲမီးစီမှာမြင်းကွေးလေးတစ်ခုရှိရဲမရှိတဲ့နေရာပေါ်မှာလဲလို့မေးလို့ရှိရင်ဒီနေရာတွေမှာမြင်းကွေးမရှိဆိုတော့အဲ့လိုမျိုးလေးဟန်ချက်ညီအောင်လိုက်လုပ်ပေးရဲဆိုလို့ရှိရင်တော့တကယ်ကိုလှတယ်အာတ်ဝတ်လေးရမှာပါเนาะဒီတော့ဒီမှာလက်တူတူပဲဟန်ချက်ညီအောင်လုပ်ဖို့ဆိုလို့ရှိရင်ကိုတီကောင်ဖျက်လိုက်မယ်လောလောဆယ်မှာပေါ့နော်အင်းအောက်ကပုံလေးလည်းဖွင့်တာချင်းလည်းဖွင့်တာပေါ့နော်ခုန sketch ဆွဲထားတဲ့ပုံလေးကိုခုနဖွင့်တာလိုက်လိုက်ကြည့်လို့ရအောင်လို့ဆိုတော့ဒီမှာဆိုလို့ရှိရင်အကို okay ဒီထိရောက်လိုက်ပေါ့ရောက်လာတဲ့အခါကျတော့အကိုဒီနေရာကိုကိုယ်လို့ပြုလို့ရမယ့်အရာလေးတစ်ခုရှာတယ်ဆိုတော့ဒီမှာကိုယ်လိုက်ပေါ့နော်ဒီနားလောက်ကနေဟဲ့ဒီလိုကိုယ်လိုက်တယ်ဒါဆိုလို့ရှိရင်အဆင်ပြေတယ်ဒီတွင်းเนี่ยဟာရမလောက်လေเนาะအဖြောင်းကြီးဖြစ်နေတော့ဒီကောင်ခဏပိတ်ပြီးတော့သူ့ကိုလည်းပဲဟဲကိုယ်လိုက်ပြီဒါဆိုလို့ရှင်တော့အရာအလုံးကလိုက်ဖက်ညီသွားတဲ့တိရှိနေတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတော့ဗောနော်လိုက်ဖက်ညီသွားတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်အကြည့်လို့လာသွားတယ်ဒီမှာလည်းတူတူပဲအကူတို့ထပ်ပြီးတော့ဒါတော့ကိုယ်နဲ့ကိုယ်စဉ်းစားပြီးထဲတာမျိုးတွေဗောနော်မျိုးနားမှာအမွေးလေးပေါ့နော်တချို့ခွေးလေးကြောင်လေးရှိရလေအမွေးလေးပါနေတာလေအဲ့လိုမျိုးလေးထည့်လို့လည်းရတယ်ဆိုဒီလိုဒီလိုပေါ့နော်ဟိုအောက်ကအမွေးတွေအဲ့လိုဆွဲတာအတွက်ကြောင့်လို့တို့လည်းအဲ့လိုလေးဆွဲပြီးတာပါအရင်ကတော့မသေးစင်းနဲ့ပေါ့နော်အရင်ကြီးအချိုးမညီတော့ဘူးဆိုလို့ရှိရင်ကြည့်လို့မကောင်းဘူးပါဒီလားပုံဆွဲရင်အဲ့လားလေးအဓိကကြပါတယ်နောက်အရင်သေးလွန်တာတွေအရင်ကြီးလွန်တာတွေချိုးစားကွာတာတွေဥပမာအနေနဲ့ကိုပြရလို့ရှိရင်ဒီလိုလိုင်းကြီးတစ်ခုနဲ့ဒီလိုလိုင်းအသေးတစ်ခုနဲ့ရှင်ဆွဲရတာထက်စားလို့ရှိရင်အခုတော့ဒီလိုလိုင်းကြီးတစ်ခုရှိတယ်အာဒီလိုလိုင်းအလတ်တစ်ခုရှိတယ်အဲလိုင်းအသေးတစ်ခုရှိတယ်ဆိုလို့ရှိရင်သူ့ flow ကကြည့်ရတာမျိုးလုံးထဲမှာအဆင်ပြေတယ်ဒါဆိုလို့ရှိရင်သူ့ flow ကစန့်ကျင်ဘက်ပုံစံမျိုးဖြစ်တာပေါ့နော်သူ့ပုံဆွဲတဲ့အယောင်တွေပါတယ်ခြေတဲ့ခါလဲဒီတိုင်းပဲလေဒီလိုအမေက high အမေက share လို့ဆိုလို့ရှိရင်အဖြူက highlight လေးအကြမ်းရမမှာကိုရောဒီလို mid tone ဆိုရဲအယောင်တစ်ခုကိုကြားခံခံမိရဲဆိုလို့ရှိရင်ဒီအယုတ်တစ်ခုရဲ့ tone ကပို့ပြီးတော့ကြည့်ရတာပြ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 ဖြစ်တယ်လေဆိုတော့တချို့ complimentary တုံးချင်တဲ့သူတွေကတော့အိစားမရှိပါဘူးစမ်းချင်မဲ့အရာတွေမလိုဘူးကြည့်ရတယ်သိရတယ်ဝုန်းကနေတိုင်းကနေတွေပေါ့နော်ဒါကလည်းဟိုလူတွေရဲ့ attention ညားစေပါတယ်ဆိုတော့နှစ်သက်တော်တော့တုံးမှာတမယ်အခုဒီပုံဆွဲတဲ့ခါကျရင်တော့ခဏလေးအိုက်စိတ်ဖြောက်တာပေါ့နော်ဟိုတသက်ရက်လေးဆွဲဖို့လိုရတယ်ဆိုတော့ဒီမှာလည်းအဲ့ဆိုလို့ရှိရင်တော့အဆင်ပြေတော့ပါပြီเนาะဆိုတော့ဒီနေ့ဟာ cough ကတော့အနေငယ်လွန်ကျူးနေတဲ့ဆိုတော့ပုံစံမျိုးဖြစ်တော့ရမ်းများနေတဲ့ပုံစံမျိုးဖြစ်တော့ဟောပြင်ကြည့်အောင်ပါအဓိကချင်းသေးမဖြစ်တော့ဘူးရေမြေခွေးမဖြစ်တော့ဘူးရေပေါ့เนาะပရမကကိုယ်လုံနေဟာဂျားနဲ့တူသေးတယ်ဒန်တာဂျားနဲ့တူသေးတယ်ဆိုတော့ဒီမှာတဖြည်းဖြည်းနဲ့ဟိုဂျားကနေချင်းသေးရုပ်ပေါက်လာပြီဆိုတော့အဲ့အဲ့တစ်ချက်တော့သတိထားဖို့တော့လိုလိမ့်မယ်ကြောင်နဲ့တော့လုံးဝလုံးလိမ့်မယ်။အ
ဟေးဒီလောက်ကတော့အဆင်ပြေပါတယ်နောက်တစ်ချို့နေရာတွေကိုပြန်လျှော့တာပေါ့နော်အဲ့မြေခွေးနဲ့တူမောအရင်စိုးရိမ်နေပါတယ်ဟာဒီမှာလည်းတူတူပဲโอเคအဆောရှင်အဆင်ပြေပါပြီเนาะဒီနေရာမှာ line တစ် line ထပ်ထည့်လို့တော့ရသေးတယ်ဒီမှာထွက်လာပြီပေါ့เนาะနောက်ထပ် face တစ်ခုအဲဒါဆိုလို့ရှင်ကြည်ရလှတဲ့ကြားရကောင်ဖြစ်နေပြီပေါ့เนาะတိုင်းရအောင်မထည့်ရကောင်ပေါ့ဘုံနေပြီဒီလိုเนาะအဲ့လိုစုံမှတ်တွေမှာလေးလက်လိုက်ပြီးတော့ဟို point လေးတွေလိုက်ချရဲအဲ့လို join လုပ်လိုက်တဲ့ဆိုလို့ရှင်ကြည်ရအဆင်ပြေဒီလိုလေးရရလိမ့်မယ်အဲ့တော့ကိုရောဒီ line ပြော်တွေဘာတွေဆွဲရဲဆိုလို့တချို့ mouse နဲ့ဆွဲနေတဲ့တွေအဆင်မပြေမှလည်းထပ်ပြီးတော့ဆိုးရိမ်မိပြန်ပါပြီเนาะအဲ့တော့ဒီမှာရှိနေတဲ့ဒီ buttons ကိုလာမယ်လာပါလို့ရှိရင်အဲ့မှာ calf ဆိုတာလည်းရှိရယ်เนาะအဲ့ calf နဲ့လည်းဆွဲလို့ရပါတယ်ဒီလို click ကိုဖိထားပြီးတော့ဒီလိုဆွဲလာမယ်ပြီးတော့လည်းလိုချင်တဲ့နေရာရောက်ပြီဆိုလို့ရှိရင်လွတ်မယ်ပြီးတော့နောက်ထပ်ဒီလိုမျိုးကိုလိုချင်တဲ့ calf ရအောင်လို့ပေါ့เนาะပြီးတော့လွတ်လာဆိုတော့အဲ့လိုနဲ့လည်းဆွဲလို့ရပါတယ်เนาะ mouse နဲ့ဆွဲနေတဲ့ user များကလေးတိရောက်ပြီဆိုလို့ရှိရင်တော့အလုံးအစင်ပြေတဲ့ကြားရကောင်ရနေပြီပေါ့နော်ရတဲ့ခါကျလို့ရှိရင်ကိုရောကအခုဒီမှာ control c control v နဲ့ဒီလိုလုပ်လိုက်ပါပြီ strategy မှာရက်ချင်တယ်ဆိုလို့ရှိရင်လည်းရက်ပါမြတ်သေးဘူးဆိုလို့ရှိရင်လည်းဆက်ဆွဲမယ်ဆိုရင်ဘာတွေထပ်ထည့်လို့ရအောင်မလဲကြည့်ပေါ့နော်ကိုကဥမာတစ်ခါတည်းကျလို့ရှိရင်တချို့ hand လေးတွေပေါ့နော် hand ဆိုတော့လို့ပြောမှာတော့မသိတော့ stylize ပေါ့နော် stylize character ပုံစံလေးတွေဥမာဒီမှာပဲထပ်ပြီးတော့နောက်ထပ်ကိုယ်က face တွေထပ်ထည့်ရခေါ်တာပေါ့နော်အဲ့ face တွေကိုကျတော့အရန်ကြီးအဲ့လိုမဲနှက်နေတဲ့ color မျိုးထည့်ရဆိုလို့ရှိရင်ဒီ artwork မှာအရန်ရှုပ်သွားမယ်လေအဲ့အတွက်ကြောင့်မလို့ကိုရောတောင်းရမယ့် color လည်းအမဲပဲကိုက line art ပဲဆွဲရဆိုတော့တောင်းရမယ့် color လည်းအမဲပဲဖြစ်နေတယ်အမထည့်လဲထည့်ခြင်းနဲ့ဆိုလို့ရှိရင်တော့အဲ့နေရာမှာ dash line လေးတွေဆိုလို့ရှိရင်ပို၍ကောင်းတဲ့ပုံစံမျိုးဖြစ်မှာပေါ့နော်အဲ့တော့အဲ့ပုံစံကြီးစမ်းကြည့်ရအောင်ပေါ့အရင်ဆုံးအကိုမြင်တာထင်တာရှိအောင်လို့အဲ့ဒီဟာကို color နဲ့ပြပါမယ်အခု solution ကိုဒီနေရာမှာထည့်မှာပေါ့နော်ဒီနေရာမှာလို dash line လေးထည့်ခြင်းနဲ့ပြီးသွားလို့ရှိရင်နောက်နေရာလေးလိုက်ရှာမှာပေါ့နော်ဟိုဒီမှာလည်းတူတူပဲဒီကနေဖြတ်သွားတယ်ဆိုတော့အဲ့ line မှာလည်းထည့်ခြင်းနဲ့ဒီမှာလည်းထည့်ခြင်းနဲ့အဲနောက်ပဲနေရာမှာထည့်အောင်လဲဆိုတော့ဒီမှာလည်းထည့်ခြင်းနဲ့အဲနောက်ဒီနေရာမှာဆိုတော့တမချတော့မရှိဘူးပေါ့နော်ကိုယ့်အနေကိုဟုတ်အစင်ပြင်းမဲ့နေရာကြီးလွတ်တဲ့နေရာကြီးလိုက်ရှာပြီးတော့ဟိုထည့်ပြပို့လို့ရတယ်အခုဆိုလို့ရှိရင်အခုဒီမှာဒီနေရာလေးပေါ့နော်ဘာလို့ဆိုဒီနေရာကြီးမှာရှိတဲ့နေရာလေးလေဟုတ်လားဒီနေရာလေးတွေကစုံမှတ်လေးတွေဖြစ်တဲ့ခါကျတော့အဲ့နေရာကြီးထည့်လို့ရမယ်ပြီးတော့ရင်အခုဒီနေရာနှစ်ခုတည်းရလာမှာမဟုတ်ဘူးဒီလေမှာလည်းဒီလိုတစ်ချောင်းလောက်ထည့်လိုက်မယ်ပြီးတော့ရင်ဒီမှာလည်းတစ်ခုလောက်ပေါ့နော်အဲ့လိုမျိုးထည့်ခြင်းနဲ့အဲဂျန်တဲ့နေရာတွေကတော့ရှာလို့မတွေ့တော့เนาะဒါ ISO like bro တိုင်းစုံသွားမှာပါတယ်လားအေးဒီနေရာလေးကလာတာเนาะရှာဖို့တွေ့ရှိတဲ့နေရာဟာဒီနေရာဒီမှာတလားအဖြောင်းဖြစ်တော့ဆရာဒီလိုထည့်ကြည့်ကြတာပေါ့เนาะအတိအကျတော့အကိုကဟုတ်အောက်တွေမှာထည့်ရဆိုလို့ရှိရင်လည်းအပေါ်တွေမှာလည်းထည့်ရမှာပေါ့နော်အဲ့လိုဟန်ချက်ညင်အောင်လုပ်တဲ့ဆရဲတဘောပါပဲဟန်ချက်မညင်ကြည့်လို့လှမှာမဟုတ်ဘူးနောက်ဒီမှာလည်းဒီမှာတော့အခုဒီလိုထည့်လိုက်မယ်အဲဒါဆိုလို့ရှိရင်နည်းထားကြတာပေါ့နော်နောက်ဒီနေရာတွေကတော့ဒီတိုင်းပဲ dash line လေးတွေထည့်မယ်အဲနောက်ဒီနေရာတွေကဲလောက်ဆိုရင်တော့တော်တော်လုံလောက်နေပါပြီအဲ့တော့အခု dash line ထည့်ဖို့အတွက်ကိုကို new layer ခေါ်တယ်ဒီဘာလဲClip Studio မှာကိုယ် dash line ဟာပါတယ်ကွာတိလာဘယ်လိုပွင့်ရမလဲဆိုတော့ကိုလောလောဆယ်မှာ G band ယူလိုက်တယ်ယူသွားလို့ရှိရင်ဒီ range icon လေးပေါ့နော်ကွာပုံစံ icon လေးယူတယ်ယူသွားလို့ရှိရင် brush shape ကိုပွင့်လိုက်တယ်အင်းပြီးသွားလို့ရှိရင်ဒီမှာရှိနေတဲ့ dash line ဆိုတဲ့ဟာလေးတွေ့လိမ့်မယ် icon လေးကိုယူလိုက်တယ်အဲယူသွားပြီဆိုလို့ရှိရင်တော့ဒီကောင်မျိုးလုံးဖွင့်မိရတာပေါ့နော် sorry ပါပြီးတော့မျိုးလုံးဖွင့်မှာပြီဆိုလို့ရှိရင်ဒီမှာလာပြီးတော့ dash line ကိုယူလိုက်ပြီနော်ဒါကတော့အလွယ်နည်းလမ်းနဲ့လောက်တာပေါ့နော်ဒါဆိုလို့ရှိရင် dash လေးတွေရတယ်ဒီလိုမျိုးလေးအဲ့ဒီတော့အခု dash ကိုဆွဲဖို့အတွက်က stabilization ကလည်း on extra dash ရဲ့ particle တွေဘာတွေညာတွေကိုပြောင်းချင်တယ်ဆိုလို့ရှင်ပြောင်းသွားရအောင်အာဒီမှာတော့ပြောင်းလို့ရတယ်ဒီ strokes ရဲ့လောလောဆယ်ချားလိုက်ပြီးရွှေချက်ခံတယ်အ
အဲ့ဒီတော့အခုဒီကောင် opacity လေးခဏရှော့တာပြီးတော့မြင်အောင်ပြန်မနော်ဒီမှာအခုဒီနေရာတွေကိုဆွဲတယ်ဟန်ပြီးတော့လရှင်ဒီနေရာတွေပေါ့နော်ဒီနေရာတွေမတင်ခါပြီးရိုးစိမ့်လို့လို့ပါလို့ပေါ့နော်ဒီဆိုတော့အခုဆွဲတာဒီလိုမျိုးဂျီပန်ကြတော့ကောက်ကြတာနည်းနည်းခက်နေတယ်ဒီမှာ stabilization တွေကို on လုပ်ရတယ်5 loss လို့ရှင်တာလိုင်းရငိမ့်တော့ပေါ့နော်မ12 loss 8 loss ပေါ့နောက်ပြီးသွားလို့ရှင်ဒီမှာလည်းတူတူပဲဒီလိုဆွဲပါတယ်နောက်ဒီလိုပေါ့နော်ဒါကတော့အကိုအပြင်းတက်ပြီးတော့ဒီ brush ကိုယူပြီးဆွဲတော့ဟောနေဆိုလို့ရှင် light tone နေရာမှာဆိုတော့ဒီမှာမကြိုက်တဲ့နေရာတွေကိုရှောင်ပါပေါ့နော်အကိုကတော့ဆွဲလက်ဆန်းနဲ့အဆုံးထိဆွဲကြတော့အဲဒီမှာလည်းတူတူပဲ dash line နေဆွဲတယ်ဒီနေရာပေါ့နော်နောက်ဒီနေရာโอเคဆော့ဒီမှာလည်းတူတူပဲတခါတင်ကြလို့ရှိရင်တချို့ mouse နဲ့ဆွဲနေတဲ့လူတွေက dash line မရှိဘူးပေါ့နော် mouse မှာအဲ့လိုထင်ကောင်းလဲထင်နေမှာဆိုလို့အခုဒီမှာဒီ curve ကိုပြန်လာတယ်အဲ့ချိန်ကြလို့ရှိရင် brush shape မှာဒီမှာ dash line ဆိုတာလေးရှိတယ်အလားလေးရွေးလိုက်လို့ရှိရင်ဆရာတို့ရဲ့ curve ကလည်း dash line ဖြစ်သွားတယ်เนาะအလားလေးလည်းတစ်ချက်ပြောပြရပါတချို့မရှိဘူးလို့ထင်နေမှာဆိုလို့ဆိုတော့အခုဒီမှာ dash line ပေးလိုက်တဲ့အခါကျတော့เนาะ add dog လေးကတကယ်ကို geometry ပုံစံလေးနဲ့ချက်စရာကောင်းတဲ့ပုံစံမျိုးလေးဖြစ်သွားပြီ။အဲ့နေရာရောက်လို့ရှိရင်ရက်ချင်လဲရက်လို့ရပါပြီ။မြတ်သိချင်ဦးဆိုလို့ရှိရင်ဆက်ဆွဲကြတာပါเนาะ။နောက်တစ်ခုမှကျတော့ကိုဘာလုပ်မလဲဆိုတော့ dash line လဲတော့နဲ့သူလှလှပပလေးပေးပြီးသွားပြီ။ကြည့်လို့လဲကောင်းတယ်ဆိုလို့ရှိရင်တခြားအပိုင်းပေါ့เนาะကိုဘာတွေဆက်လုပ်ချင်သေးလဲ။ဒီနေရာမှာဒါလေးတစ်ချက်ဖြတ်ကြည့်မယ်เนาะ။ဟိုဘလုံးနေမှန်းတော့မသိဘူး။ဒီလိုပို့စင်ပြီမလားမသိဘူးเนาะဒီလိုလေးပဲလောက်ထားလိုက်ပါဆိုတော့ဒီမှာဆိုလို့ရှိရင်အခုတော့အရိတ်တွေပဲထားပါတော့เนาะအရိတ်တွေဆိုတာဒီလို vertices တွေမှာ vertices အောင်ဖြစ်တဲ့ three နဲ့ manner ဆိုတော့ဒီမှာဆိုလို့ရှိရင်အရိတ်တွေပါနေလေးတလားဒီမှာဆိုအရင်လင်းနေလေဆိုတော့အလင်းရဲ့ layer နဲ့ direct ကျနေတဲ့အကောင်တွေကလင်းနေပြီးတော့လို့ရှိရင်ကျန်တဲ့ဟာတွေတဖြည်းဖြည်းချင်းစီ down ကယင့်သွားတာပေါ့เนาะအခုတော့အဲ့လိုမျိုးကြီးတော့ဟုတ်ထောင်းနေပါတယ်ကိုလိုက်ကြည့်လို့တော့အဆင်ပြေမှာမဟုတ်ဘူး view တနန်းပုံဆွဲတာဆိုကိစ္စမရှိဘူးဒါပေမဲ့ဒါကကျတော့ကိုတို့ကလို့ပိုလီ artwork ကိုလောက်တာဆိုတော့သူ့ရဲ့မျက်နှာပြင်နေရဘယ်တော့လားနေမှာမသိဘူးပါသေးလားအဲ့တော့လိုက်လို့မှဆိုလို့ရှိရင်အရန်ဒုက္ခရောက်လိမ့်မယ်ဆွဲရတဲ့သူတွေနော်စိတ်ညစ်မှာဆိုလို့အဲ့တော့ရိတ်ကိုမြင်တယ်လို့လေးနိုင်တယ်လို့လေးပေါ့နော်အခုဆိုအခုဒီမှာဥပမာအနေနဲ့ဆွဲပြပါမယ်ဒီမှာဆိုလို့ရှိရင်ဥပမာဒီကောင်ကရိတ်ကြမှာလားမသိဘူးเนาะအဲ့တော့ဒီအောက်နာဆိုလို့ရှင်ဒါโอเคဒါရိတ်ချနိုင်လောက်တဲ့ area ဆိုတော့အနေငယ်တော့သိမှာပေါ့ဘာကြောင့်လဲဆိုတော့သူဒီအနောက်မှာရောက်နေရလीဆိုတော့အဲ့လိုနေရာတွေကိုကိုတို့က color ရှိတယ်ဆိုလို့ရှင်တော့ color နဲ့ဖြည့်ပေါ့เนาะ color မရှိဘူးဆိုလို့ရှင်ကိုတို့ line art နဲ့ဖြည့်လို့ရတယ်အဲကိုကတော့ကိုတို့မှာရှိမဲ့နေရာလေးတွေကိုတစ်ခါလိုက်ပြတာလဲမယ်ကိုတို့ line ဖြည့်ခြင်းလည်းဖြည့်ဆိုတော့ဒီနေရာကြီးရှိလောက်တယ်ဒီနေရာကြီးရှိလောက်တယ်ပေါ့เนาะအဲဒီနေရာဆိုလို့ရှင်ခြိုက်နေတဲ့ပုံစံပေါက်တယ်โอเคဆိုတော့ဒီနေရာလေးဖြည့်လို့ရတော့နောက်နောက်ဒီနေရာဒီနေရာထပ်ဆားလို့ရှင်ဒီနေရာပို့ပြီးတော့ဟိုကျွေးချေတဲ့နေရာပေါ့နော်ဒီနေရာမှာအရေးရှိတဲ့နေသူအနောက်မှာရောက်နေတဲ့အတွက်ကြောင့်မလို့ပြန်ပြီးသွားရင်ဒီနေရာနော်ဒါဆိုလို့ရှင်တို့လားဒီအကောင်အရေးထည့်လိုက်တာနဲ့အဲ့ကောင်ဒီ cube down တုံးလိုမျိုးဖြစ်သွားတယ်လေအဲ့လိုမျိုးခံစားရတယ်ဆိုတဲ့ပုံစံမျိုးဖြစ်ပါတယ်ပြီးသွားလို့ရှင်ဒီမျက်လုံးအောက်ထည့်ကိုထည့်လိုက်နော်ဒီလိုမျိုးညပီတန်ဒီနေရာလေးတစ်ချက်ပေါ့နော်နှာခေါင်းယူရဲ့နေရာဆိုဒီနေရာမှာတော့အကိုထည့်ချင်တာအမှန်တကယ်ဆိုလို့ရှိရင်တော့ဒီနေရာမှာထည့်ချင်တာပေါ့နော်ဒါပေမဲ့အဲ့နေရာမှာကျတော့အာကြည့်လို့တော့လှတော့လဲလှပါတယ်ဒါပေမဲ့လည်းတမျိုးကြီးပဲအဲ့ဆိုအဲ့နေရာမှာ၃ခုစုံနေတာကွာတိလာရိတ်ကအဲ့လိုမျိုးဖြစ်နေတာမလဲထည့်လိုက်ပါတော့ဆိုအဲ့လိုနေရာမှာရှိမယ်အဲနောက်ဒီနေရာမှာအကိုထည့်မယ်ဒီနေရာလေးထည့်တဲ့နေရာဖြစ်တယ်။အဲနေရွက်ထဲမှာထည့်မယ်။ဆိုတော့နေရွက်ထည့်ထည့်လိုက်တဲ့အခါကျတော့နေရွက်ရှိရာဒီအမွှေးလေးကပုံပြီးပေါ်လွင်လာတာပေါ့နော်။ပုံဆွဲလို့ရှိရင်အရိတ်ကအရင်အရေးရှိတဲ့ခန်းကဏ္ဍမှာပါပါတယ်။ဆိုတော့ရာအချောင်းရာတစ်ခုကိုပုံပြီးပေါ်လွင်ခြင်းနဲ့ဆိုလို့ရှိရင်အဲ့လိုအရေးကြီးအောင်လည်းပြတာမျိုးတွေပေါ့နော်။ကျေးထီထီရောက်သွားပြီ။ထပ်ပြီးတော့ကိုတို့ line တွေထပ်ထည့်ကြမှာပေါ့နော်။line ထည့်တဲ့နေရာမှာလေ
เนาะไลน์นี่ยีได้ขาจ้ะละရှင်อุทุทะเพียงเนาะอัตตมอ่องเนี่ยบ่เนาะตลอดแม่ๆกรุเต็นหน้ามาตัดได้ตรีဆိုရှင်ไอ้โลไลน์ยีနေได้ขาจ้ะละရှင်อัตตอ่องน่ะไปแล้วยีได้หลุดเลยจ้ะละละရှင်อัตตชูจัดตาไปปัดได้เลยเนาะเอออัตตมอ่องมันเนี่ยเอาสึกโกช่อไปแล้วไลน์ซ้วยหน่อยเอาชูซาบ่เนาะหละกูจะปูไปแล้วอโจเม็ดสิบาไม่เอาละရှင်ไลน์ซ้วยหน่อยอัตตอ่องนี่อเซมอภิสระดีลปုံစံလေးไลน์တစ်ไลน์ဆွဲလိုက်တာဗောနော်အကိုကဒီမှာ grace key ရေးပေးနာမှာရှိနေတဲ့ဟာရေပြီးတော့လို့ရှင့်ဒီမှာလည်းတူတူပဲအကိုဒီနေရာကိုလည်းအကို line ပေးခြင်းနဲ့ပေးနေအားနေပြီးလို့ပြရမှာမသိဘူးအကိုဒီမှာဒီလိုဆွဲရတဲ့အတွက်ကြောင့်မလို့ဒီလောက်ဒီလိုစမ်းချက်မဲ့ဆွဲလာမှာဗောနော်အဲဆိုပို့ကြည့်ရတာအဆင်ပြေလိမ့်မယ်ဆွဲ line ဆွဲတဲ့ခါမှာလည်းတချို့တွေပါလဲไลน์มาเผาะโหไลน์ไม่หนีอยู่รู้ป่ะเนาะอะไรမျိုးဖြစ်တယ်ဆိုလို့ရှင်အဲ့ဒီဟိုဘာလဲ property set မှာ range icon လေးရှိတယ်ဒီကောင်လေးကိုနှိပ်လိုက်နှိပ်လိုက်လို့ရှင်အဲ့ဒါမှာ correction ဆိုတာရှိတယ်အဲ့ဒီမှာ post correction နေရဲ့ stabilization နေရဲ့ adjust by speed နေရဲ့အလားတွေအကုန်ဖွင့်ပြီးတော့တုံးပေါ့เนาะအလားဆိုလို့ရှင်ဟိုဘယ်လောက်ကြီးပဲလက်ကတုံးနေတုံးနေလိုင်းရတော့ဖြောင်းနေမှာသိကြတယ်ဆိုတော့အဲ့လိုပုံစံနဲ့လည်းဆွဲလို့ရပါတယ်ခဲ့ဒါဆိုလို့ရှင်တလားတလို့စန့်ချင်မှပြီးတဲ့အခါကျတော့ကြည့်ရတာလေ symmetrical လည်းဖြစ်တယ်opposite delay ဖြစ်နေတဲ့ခါကျတော့ကြည်လို့လာရကွာပြီးသွားရင်တော့အကိုဒီမှာထပ်ပြီးတော့ဒီနေရာကိုထပ်ပေးပါရယ်နော်ဒီမှာလည်းတူတူပဲစမ်းချင်မှတ်ပြီးပေါ့နော်ဒီစမ်းချင်မှတ်ကလာလားမလားလားမသိကြည်ရတာတော့အဆင်ပြေပါဒါဆိုလို့ရှင်ไม่ตัวไอ้บ่เนาะสรุปที่ที่อยากไปဆိုလို့ရှင်เปลี่ยนชื่อเอาบ่เนาะเป็นเนี่ยไอ้แท้แท้เลยอยากเอามั้ยใต้เมี้ยๆซะๆတော့ไม่ရှိတော့ပါဘူးแท้เลยอยากในเนี่ยอ่ะလေဟိုတချို့နေရာကြီးကျတော့အရင်ရှုပ်ရှုပ်ပွားပါပြီးတော့ကြီးတော့မကောင်းတာဖြစ်တတ်တယ်သလားအခုဆိုလို့ရှင်စိတ်ကိုကြီးနေလဲတူသွားလိုက်မယ်ဆိုတော့ไอ้เนี่ยကြီးတော့မထဲတော့ဘူးအဲဘာတွေလောက်လို့ရအောင်လဲဆိုတော့ကိုတို့ဒီ pointillism လေးတွေပေါ့เนาะသူ့မှာလဲနှကန်းဝေးပါတယ်လေနှကန်းဝေးရှိမဲ့ area တွေမှာအဲ့လိုဒီလိုဒီလိုလေးလိုက်ထည့်လို့ရတယ်ဆိုတော့ကိုယ်အလားလေးထည့်အောင်ပါအဲ့တော့ကြောင့်မလို့အကိုဂျီပန်လေးယူလိုက်တာပေါ့နော်ပြီးတော့လို့ရှိရင်ကိုဒီညမှာအဆက်တစ်ဆက်ချရဲဂျီပန်နော်ဟဲ့ဒီမှာလည်းတူတူပဲဒီမှာလည်းတူတူပဲပေါ့နော်ဒီနေရာကြီးဆိုဆက်ရဲ့ပုံစံတော့မတူအောင်ဆွဲပေါ့နော်မဟုတ်လို့ရှိရင်ဂျီမကောင်းတော့အများကြီးလည်းမထည့်ပါနဲ့ဝဲတွေပေါက်နေတယ်လို့ဖြစ်နေမှာနော်ဒီနေရာလေးဆိုအဲ့ဒီအောင်ကိုရောပြန်ပြီးတော့ check လုပ်ရအောင်မှာ solid နဲ့ဒါဆိုလို့ရှိရင်တလားဆိုတာရီထဲတဲ့ခါကျလို့ရှိရင်လည်းတူတူပဲအကိုဘာလုံးလဲဆိုတော့ဒီလိုမျိုးလေးထိပြီးလိုက်ရနော်ဒါတော့နည်းနည်းရှာချိတာပါအာစတာလေးဆိုဒီ flow ကဒီ stroke ကနေလာတာပုံစံမျိုးပေါ့နော်ဒီနေရာလေးတွေဒီလိုအလားပုံမိုက်တယ်ဆိုတော့အဲ့လိုအတိုင်းပဲတွားရအောင်เนาะดิสโตรกก็นี่ลาเรเอ๊ะဒီမှာကချေချေလေးဖြစ်သွားတယ်ချွာရီတီးမယ်ချွာရီကြီးမယ်တီးမယ်ကြီးမယ်เนาะဒီလိုမျိုးတွေသွားတာကောင်းတယ်ဆိုတော့ pointillism ကအဲ့တိုင်းပဲဟိုဒီအမဲရှိတဲ့အရာနေဖြည်းဖြည်းချင်းစီဟို dot တရတက်လာတာမျိုးဆိုလို့ရှင်ကြည့်ရတာကောင်းတယ်လေဒီမျိုးဖြည်းဖြည်းနဲ့ half tone pattern မြင်မှုကြမှာပါတချို့တွေအဲ့လိုမျိုးဆက်ဆက်အဲ့လို have done graduation ပုံစံမျိုးနဲ့လာရဆိုလို့ရှိရင်ကြည့်ရတာအဆင်ပြေတယ်ဒီလို okay ဆိုဒီလောက်ထိရတော့မခက်ဘူးလို့တော့ကိုတော့ထင်တာပါပဲเนาะပြီးတော့မျက်လုံးပါညာအောင်လဲဒီလိုကြီးကြတော့ကြောက်စရာကောင်းပါเนาะနောက်ဒီလိုနေတာလေးဆွဲလိုက်လို့ရှိရင်ဒါဒီလို circular လေးတွေပေါ့เนาะ pattern ပုံစံလေးဖြစ်သွားတယ်ဝိုင်းလေးတွေကကြည့်လို့လည်းလာရဲဆိုတော့ okay ညုံနေတယ်ဗောနော်ဒီမှာကလေအကုန်ဒီကောင်ထပ်ပြီးတော့ဒီလိုမျိုးလုတ်ပြလိုက်တာအဆင်ပြေမလားတော့မသိဘူးပါစက်ကြီးအရန်ကျဲနေမှာဆိုလို့လေအမဲထည့်ရတဲ့ area ဟဲ့ဒီလောက်ဆိုလို့ရှိရင်တလားဒါဆိုတူတယ်လေဒီကူလိုမျိုးဖြစ်သွားတာเนาะထင်လာတဲ့အတိုင်းမကြည့်ရအဆင်ပြေတယ်အဲ့လိုထည့်လိုက်ပါတယ်โอเคဒါဆိုလို့ရှင်တော့အဆင်ပြေသွားပြီပေါ့เนาะဒီနေရာမှာအာ
ရက်တော့မယ်တော့ပြီဆိုလို့ရှိရင်လည်းရပါတယ်မတော်သေးဘူးဆိုလို့ရှိရင်လည်းဆက်ဆွဲပေါ့နော်ဘယ်လိုရဆက်ဆွဲလို့ရအောင်လဲဆိုလို့ရှိရင်ဒါဟိုအကွက်နီးလန်းနေပြတာပေါ့နော်ခုအစဉ်ပြေတဲ့အနေထားလောက်မှရက်ပါအရာလုံးအဆုံးအထိလောက်ကောင်းမှာတော့မဟုတ်ဘူးအကွက်လက်ဒီတိုင်းပဲဟိုပြနေနဲ့အရန်အကြာကြီးပြလို့ရတာကွာတိလားဟိုမပြီးနိုင်မစီးနိုင်အများကြီးပြလို့ရတယ်ဆိုတော့ကိုနှစ်သက်တဲ့နေရာမှာရက်အကွက်ကတော့ဟိုလုံလို့ရနိုင်မဲ့အချောင်းအရာလေးတွေပေါ့နော်အလားလေးတွေတော့တခါရင်းနဲ့ cost တစ်ခုတစ်ခုကိုလေမန်စကေဆိုကိုဒီအပိုင်းပိုင်းနဲ့ခွဲပြီးတော့နေ့စဉ်ရဆက်တင်ပေးလို့ရတာပါပဲ။ဒါမျိုးတွေမလုပ်ချင်တဲ့အတွက်ကြောင့်မလို့တခါနဲ့ PC ပေါ့နော်အဲ့လိုမျိုးတင်ရတာကိုသဘောကျတယ်။ဒါကြောင့်မလို့ဆက်ကြည့်ချင်တယ်ဆိုလို့ရှိရင်ကြီးဟိုအခုရှေ့မှာပြခဲ့တဲ့ပုံစံတိုင်းနဲ့ပဲလုံလောက်ပြီးဆိုလို့ရှိရင်လည်းရက်လို့ရတယ်နော်။အခုဒီမှာအခုတချို့နေရာလေးတွေကိုဒီလိုလုံလိုက်တာပေါ့နော်။လုံလိုက်တယ်ဆိုတာအရင်ရှိမဲ့နေရာတွေကိုလုံတာပါ။ဟိုရှိရှိသမျှအရာတွေကိုလိုက်မလုံ။ဆိုတော့ဒီလိုရှိရှိမဲ့နေရာလေးတွေကိုကလုံးလုံးလေးလောက်ကြည့်တာပေါ့နော်လောက်လို့ရမယ်ထင်းတဲ့နေရာတွေကိုဒီမှာလည်းတူတူပဲအရင်ကြည့်တော့မလုံးနိုင်နဲ့ပေါ့နော်ဒီနေရာလေးဆက်သူရဲ့ artwork တစ်ခုတွေမှာပဲဟိုရတာလေးတွေပုံစံပါတာပုံစံမျိုးစုံပါတာပေါ့နော်အခုတော့ straight line တွေပါမယ် point လေးတွေပါမယ် circle လေးတွေပါမယ်ပြီးတော့လို့ရှိရင်ဒီ curve လေးတွေပါမယ်နော်အဲ့လိုပုံစံမျိုးလေး solid ပါမယ် gray scale ပါမယ်အဲ့လိုမျိုးလေးဆရာဆင်းတော့ပြင်နေပါပြီဒီဒီဆိုလို့ရှိရင်နော် okay ဒီချက်ဆက်ဆွဲရလဲညစ်ပတ်ဖို့ပဲရှိတော့ဆိုတော့အခုတို့တောင်တောင်နဲ့ပဲရက်လိုက်ရအောင်ပါဒီမှာဆိုလို့ရှိရင်တချို့ဒီလိုမျိုး dash လေးတွေပေါ့နော်အဲတချို့နေနေရာလေးမှာဒါကတော့အခုဒီဘာလဲအချောင်းရတစ်ခု symmetric ဆွဲရမှမသိတအောင်ပေါ့နော်ဘာတိပဲမတူညီတဲ့ပုံစံလေးတွေလိုက်ပေးတယ် symmetric ကို off ပြီးတော့ဒီမှာလည်းတူတူပဲဒီလိုဒီလိုဒီလိုလေးပေါ့နော်အဲ line ကဒီလိုမျိုးတက်နေပါတယ်ပေါ့ဒီမှာလည်းတူတူပဲဒီလို flow လေးအတိုင်းပဲပေါ့နော်ဒီလိုလေးလုပ်တယ်အဲဒီမှာပဲဒီမှာတော့ symmetric လေးပုံပြီးတော့ဘာတိပဲဆိုတော့ဒီ team ဆွဲကိုပြောင်းပြောင်းနဲ့ဒီ team ဖြစ်သွားတာပေါ့နော်တဖြည်းဖြည်းနဲ့ဒီ team ဖြစ်လာပြီးအဲ့ဒီအကျင့်လည်း show ဖို့လိုပါတယ်not in the mario ပဲ okay ဆိုတော့ဒီတိရတော့ပါပြီဒီတိမှာပဲကိုရက်လိုက်ပါတော့မယ်ဟောလို့ရှင်အရန်ကိုကြာရှည်ပြီးတော့အစင်မပြေတာကြီးဖြစ်ပါတော့မယ်ဒီမှာအရောက်ထဲဝင်ချင်နေတာနောက်ဒါဆိုလို့ရှင်တော့ကြားပုံရသွားပြီပေါ့နော် okay အဲ့တော့အခုဒီအစနေအဲ့တော့ကြာပါတော့။အကြောက်ကိုအရင်ဆုံးဒီမှာ canvas size လေးပြောင်းမပြပါမလား။ Okay. ဆိုတော့အခုကြာပုံစဆိုတော့ကြာရဲ့ shape တစ်ခုမြင်ရအောင်အရင်လေ့ကျင့်တယ်လीเนาะအရင်ကြည့်ပါတယ်။အဲမြင်ရပြီဆိုလို့ရှိရင်အဲ့ပုံစံအတိုင်းပဲကိုတို့ဒီ sketch တွေကောက်တာပေါ့နော်။ sketch ပုံစံမျိုးတွေရအောင်လုပ်တယ်။form လေးတခုပေါ့နော်သူ shape form လေးတခုပြောင်းလုပ်တယ်အဲ့အချိန်မှာတေချာကြည့်ပေါ့နော်ကိုကကြားနေရောတကယ်တူရဲ့လားကြားရဲ့ shape ကိုဖြည့်ရဲ့လားပေါ့နော်တခါတည်းကြာလို့ရှိရင်ပုံစံပြောင်းသွားတာတည်းရှိတာ哦အဲ့အထိဆင်ပြေပြီဆိုလို့ရှိရင်နောက်တစ်ဆင့်မှာတော့အကွက်တွေပေါ်ရတဲ့အပိုင်းရောက်ပြီပေါ့နော်အကွက်ပေါ်တဲ့အခါကြာလို့ရှိရင်ကိုဒီမှာဟိုပြခဲ့တယ်လို့မျိုးပဲတချို့မလှတဲ့အကွက်တွေရှိတယ်ကွာတလားဒီနေရာမှာကိုကကိုအရင်ညာနေလို့မရအောင်မလှအောင်ဆိုမလှတဲ့နေရာတွေပြန်ပြင်ဖို့လုပ်ရတယ်တလားနော်ဥမာဒီနေရာတွေဒီနေရာလေးဆိုလို့ရှိရင်တော်ချီမကောင်းတဲ့ကိစ္စတွေလေအဲ့တော့အဲ့နေရာတွေကိုကိုရောနောက်တစ်ဆင့်မှာပြန်ပြင်လိုက်တာပေါ့နော်ဒါဆိုလို့ရှိရင်ဒါပြန်ပြင်တဲ့အပိုင်းရောက်သွားပြီပြန်ပြင်လိုက်တဲ့တိုင်အောင်တစ်ခါတည်းကြာလို့ရှိရင်ကြီးမကောင်းသေးတာရှိသေးတာပေါ့နော်ဘယ်လိုလဲဆိုတော့အကွက်တွေကနီးစပ်နေတာတွေကျင်းနေတာတွေကွက်ရဲ့ shape တွေကပုံစံမတူတာတွေရှိတတ်တယ်အဲ့တော့ကိုကောင်းတဲ့မှာအမြဲတမ်းမှတ်ထားလို့ရတာဒီလို quad တွေဆိုလို့ရှိရင်အဆင်ပြေဒါကတော့ 3D သမားတွေတောင်းတာပေါ့နော် quad ဆိုတာဒီတောင်း၄တောင်းနဲ့ရှိနေတဲ့ဟာတွေကိုကိုရော quad လို့ခေါ်တယ်အဲ့ quad ကမြင့်တဲ့ဒီ down 4ခုပါနေဆိုရဲပုံစံမျိုးပေါ့เนาะအဲ့လိုမျိုးဆိုရင်အဆင်ပြေတယ်အဲ့ down 4ခုထက်များသွားတယ်ဆိုလို့ရှိရင်တော့ angle ခေါ်တာပေါ့အဲ့လိုမျိုးကြီးဆိုရင်တော့အဆင်မပြေတတ်ဘူးကွာဒါပေမဲ့အဲ့ down 4 down နဲ့ရအောင်လုပ်ကြည့်ပေါ့ဆိုတော့ပြီးသွားလို့ရှိရင်ကိုရောပြန်တယ်ပြန်ပြီးသွားတဲ့ခါကျလို့ရှိရင်ဒီကြားမှာထည့်လို့ရနိုင်တဲ့အရာတွေပေါ့เนาะအလားတွေကိုကိုရောစဉ်းစားပြီးတော့ထည့်တယ်အမွေတွေအများကြီးထည့်လိုက်လို့ရှိရင်ဘာဖြစ်မလဲကြည့်တယ်အများကြီးမထည့်ဘာဖြစ်မလဲကြည့်တာမျိုးတွေပေါ့เนาะအဲနောက်တစ်ဆင့်မှာတော့ကိုရောဒီနဲ့ထပ်ထည့်တာပေါ့နော်ဒီနဲ့ထပ်ထည့်ဆိုတာဒီမှာဆိုဒါတချို့မကောင်းတဲ့နေရာလေးတွေအစင်မပြေတဲ့နေရာလေးတွေပြင်တာတွေလုပ်တယ်လीပြီးတော့အမွေးလေးတွေထည့်တာတွေလုပ်တယ်အမွေးဟိုမှာပဲ
ဘယ်လောက် percentage ပဲထည့်မလဲဆိုတာမျိုးကြီးလောက်တာပေါ့နော်အဲနောက်တစ်တစ်ဆင့်မှာတော့ပို့ပြီးမိုက်တဲ့အာ detailing တို့တာမျိုးကြီးလောက်တယ်အကွက်တွေပေါ်လာတဲ့တူပါတာဒီမှာဆိုလို့ရှိရင်ဟုတ်တယ်ဒီမှာဆိုလို့ရှိရင်အကွက်လေးတွေပေါ်လာတယ်နှုတ်ရနာမဟာလေးပါလာတယ်ပေါ့နော်တင်တရားနောက်တစ်တစ်ဆင့်မှာကျတော့အကွက်တွေတချို့ line လေးတွေပေါ့နော် texture line လေးတွေထပ်ထည့်လိုက်တာကြီးလောက်ပါတယ်ဆိုတော့ဒီနေရာတွေကတော့ option တော့ဟာထည့်ခြင်းနဲ့ထည့်မထည့်ခြင်းလည်းရတယ်အိစားမှာဟိုထည့်လို့လဲလာတော့ရဆိုလို့ရှိရင်ထည့်ပေါ့နော် try ကြည့်လိုက်တာတော့မလောက်တာထက်ဆာလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်အဲ့တော့ဂျာလေးထည့်တယ် MP သွားတဲ့ခါကျတော့အကိုတို့အဲ့မှာအဲ shape လေးတွေခေါ်တာပေါ့နော်အဲ shape ခုံမဲ့နေရာလေးတွေကိုတို့ထည့်တယ်ပြီးသွားလို့ရှိရင်ဒီမှာဒီလို spot လေးတွေထည့်တယ်နော် point လေးနဲ့ရေးတဲ့ဟာထည့်တယ်ဆိုတော့ဒီပုံကပို့ပြီးကြည့်လို့ကောင်းလာတယ်အဲနောက်ဆုံးတစ်ဆင့်မှာတော့အကိုတို့တခြားတော့ဒီအစင်းလေးတွေဘာလေးတွေညာလေးတွေပေါ့နော်နည်းနည်းရှုပ်ရှက်ခန့်နေတဲ့ဟာလေးထည့်လိုက်ပါတယ်အခုဒီမှာလုံနေတဲ့ဟာတစ်ခုထပ်ထည့်လိုက်တာပေါ့နော်ဒီတော့ပကြီးကဒီနေရာနော်ဒီနေရာโอเคပြီးရင်တော့တရားမလို့တော့ကျေဆိုတော့ဒီချာဒီလိုဖြစ်သွားပြီပေါ့နော်ဆိုတော့အလားလေးတစ်ချက်ဆွဲကြည့်ပြီးတော့လေ့ကျင့်ကြည့်ပြပါဗျာအာလေ့ကျင့်ပြီးတော့ဟိုပြချင်တဲ့ solution လေး Hexagon page မှာလာပြီးတော့ပြလို့ရပါတယ်ကိုဆွဲရတဲ့ပုံလေးအခုကြည့်ပြပါမယ်မပြချင်အောင်ဆိုလို့ရှင်လဲတိန်းတာပေါ့နော်အဲအခုပေးထားတဲ့ပုံတွေတည်းကတချို့တချို့တော့ပုံတွေကိုလည်းဆက်ပြီးတော့လေ့ကျင့်ဖို့အခုတိုက်တွန်းပါတယ်ကိုယ့်အတွက်အချိုးမျက်ရှိမယ်လို့လည်းအခုယူဆပါရဗျာနော်ဒီထိရောက်ပြီဆိုလို့ရှင်တော့အခု tutorial လေးနားလိုက်ပါတော့မယ်ဘာကြောင့်လဲဆိုတော့အာတဏှာကြီးလည်းပြည့်နေပြီတော်တော်လေးများနေပြီဆိုတော့လေနော်အဲ့ဒီပြီးသွားပြီဆိုလို့ရှင်တော့ရပါပြီနော်အားလုံးပဲအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ထပ် tutorial လေးလည်းကိုယ်တို့ထပ်ပြီးတော့တင်ပေးပါဦးမယ်ဗျာ